စံတမှုတဲ့နေ့သည်မာတကရ140ရှိခုကဆုံလာပြည့်နေ့ဆိုပေမဲ့ကဆုံလာပြည့်ကျော်အဲကဆုံလာပြည့်နေ့ကကဆုံလာပြည့်ကျော်တရက်နေ့အာယုံမတက်မီကလေးနော်ငါမင်းနဲ့အလိုလောက်မှာဘုရားရှင်ပြိနေပါစံတမှုခဲ့တယ်ဒီကနေ့ခဲ့အရှင်သတ်မှတ်ထားချက်ည7နာရီနဲ့ပိုင်းခြားရင်တော့ကဆုံလာပြည့်ကျော်တရက်နေ့9နာရီကျော်ကျော်လောက်မှာပြိနေပါစံတမှုခဲ့တယ်အရှင်ပိုင်းတိုင်တာကြီးဒီကနေ့ကစပြီးတော့ရည်တွက်လိုက်လို့ရှိရင်လွန်ခဲ့သောနှစ်ပေါင်း2558နှစ်နဲ့6လခန့်ကနော်မြတ်စွာဘုရားပြိနိဗ္ဗာန်စံတမှုခဲ့တယ်ပြီးတော့ဒီနေရာဌာနမှာမြတ်စွာဘုရားဥဒ္ဒဇယုဂလကိုမိတ္တိုလ်ခဲ့တယ်အဲ့ဒီပြိနိဗ္ဗာန်စံတမှုတဲ့နေရာဌာနမှာအဖြစ်ပြက်လေးတွေကိုနင်းနေတော့အာရုံပြုကြည့်နော်သာသနာဖယားပရိနိဗ္ဗာန်စံတော်မူသောသည်နဲ့တပြိုင်တည်းဘသူရောက်လာလဲဆိုရင်သာသနာထေသို့ရောက်ခါစတောထွေယဟန်ကြီးတပါသူ့ရဲ့အမိကသူ့ဘတ်ဩကနောက်ဆုံးတရားထူရတော်တဲ့သူ့ဘတ်ယဟန်ကတပါအခုသာသနာမှာကိုလိုကံလန်လုပ်ခဲ့တဲ့သူ့ဘတ်ကတပါအမိတူနှစ်ပါမတူနောက်ဆုံးဖယားပရိနိဗ္ဗာန်စံတော်မူခဲ့တဲ့နေရာရှင်အာနန္ဒာရဲ့နုရုဒ္ဓတို့ရဲ့ဘေးနားမှာကတ်ထိုင်နေတဲ့သုဘကတို့ဖယားသာသနာမှာနောက်ဆုံးပစ္စည်းမပါဝကတရားထူရသွားတယ်။ဖယားပရိနိဗ္ဗာန်စံပြီးမှယဟန်တို့တွေငိုနေတဲ့အချိန်မှာနောက်ယဟန်တို့ကြီးတပတ်ဝင်လာတယ်။တို့တို့ကိုဆိုးရတယ်။အဲဒီယဟန်တို့ကကြည်စံယဟန်တို့တွေငိုတယ်ရှင်အာနန္ဒာတို့အဖတ်စင်မရအောင်ငိုနေတယ်။သောကပရိတို့ကမိတယ်လောင်ကျွမ်း။အဲဒီအချိန်မှာသူကဘာပြောလဲ။စုစုပေါင်းယဟန်တို့ကခဏသိမ့်နဲ့နော်အားလုံးစုဝေးကြတယ်အားလုံးရောက်နေကြတယ်တကဘာလုံးမှာပြန့်နှံ့နေတဲ့ယဟန်တို့တွေမြတ်စွာဘုရားပြိနိမစံတမှုတဲ့ဥရုဇာယုတ်ကလိုက်နာကိုရောက်လာရောက်လာတဲ့ရှင်ငိုကြွေးနေတော့ယဟန်တို့ကြီးတပါကြည့်အထေကိုဝင်လာတယ်သူကဘာပြောလိုက်တော့အလံအာဟုသောမာသောစိတ်ဓာမာပရိတိဝိထာအာဟုသောငါရှင်တို့မာသောစိတ်ဓာငိုကြွေးအဲမစိုးရင်စမ်းပါနဲ့စိုးရင်မနေစမ်းပါနဲ့မာပရိတိဝိထာငိုကြွေးမနေစမ်းပါနဲ့သူမုတ်တာမယံတေနမဟာသမဏေနာမယံငါတို့သည်တေနသမဏေနာအခုပြန်တော်မူသွားတဲ့အဲ့ဒီယဟန်ကြီးဂေါတမရဲ့အရှုပ်အရှင်မှသူမုတ်တာငါတို့ဒီယနေ့လွန်မြောက်သွားပြီဟောဥပတုတ္တာဇာဟောမဣဒံဝကပတိဣဒနာကပတိသူအသက်ထန်ရှာရှိတုန်းကငါတို့လှုပ်ရှင်တာလှုပ်လို့မရဘူးဒါလှုပ်လိုက်ဒီလိုမလှုပ်ရဟွာလှုပ်လိုက်ဟွာမလှုပ်ရခဏခဏတိုက်ခါဖို့စေကံနေပညာရှိထုတ်ပြီးတော့ငါတို့အပေါ်မှာတင်းကျပ်ခေးတယ်အခုဒီကနေ့ယာကြီးကောဓမကန်းသွားပြီဝမ်းသာစရာကိစ္စမှာအရှင်ပြတ်တော့ဘာလို့မမျက်ရည်ကျနိုင်ရတယ်လဲဘလို့ဆိုလဲဆိုဥစဉ်သာအနားမှာရှိထားလက်ဒီနဲ့ထိုးပလိုက်ပါလက်ဒီနဲ့ထိုးတယ်ဘုတပားမှမပါဘူးစတဲ့မှာနော်တွဲကြည့်တာတွဲကြည့်တာပြောတာဒီကအာလုံးသောခပရိသောမိနေလုံးကျွမ်းနေတယ်အဲ့ဒီတည်းမှာသူကဥပတုဒ္ဒဇာဟောမှာဣဒံဝကပတိဣဒံဝနကပတိဒါအိုက်တဲ့ဓမ္မအဘုစသည်ပြန်ဘာမှလုံးလို့မရအောင်ကိုငါတို့ဘုံမှာသိခါဖို့စိတ်ကန်းနေတင်းတင်းကြပ်ကြပ်ပြင်းပြပြီးတော့ရှုပ်ချေထားတဲ့ယဟန်ကြီးဂေါတမအခုပြန်လွန်တော်မူတာကိုမြတ်အရှင်ဖျားတော့မျက်ရည်ကျနေရသလားတဲ့။လောက်ဆိုးလဲဆိုကြည့်နော်။အဲ့ဒီမှာယဟန်တို့ဒီအားလုံးကတုန်လှုပ်သွားတယ်။ဖယားပြိနိဗ္ဗာန်စံတော်မူလို့ဒီယုတ်ကလကဘာမှမိမသူကြွရသေးဘူး။ယုတ်ကလအထင်ရှားရှိနေတဲ့အရှင်မာတော်ကသာသနာကိုစိုးကားတဲ့ပုဂ္ဂိုလ်တွေပို့ပေါက်လာပြီ။ဘယ်လိုမျိုးလောက်ကြမှာလဲနော်။အဲ့ဒီမှာပရိနိမစံတော်မူတဲ့ရှင်ကလေးမာတို့ရှင်မကတ္တဗကိုရိုကြီးကမရောက်သေးဘူးအဲ့ဒီကိုရိုကြီးဝင်ပြီးတော့ယတနာလုတ်တဲ့အချိန်ပိုင်းနဲ့မနီမွေလောက်မှာရှင်မကတ္တဗကိုရိုကြီးရောက်လာတယ်ရှင်မကတ္တဗဆိုတာအာလုံပရိသတ်တွေကြားဘူးကြားမှာနော်ဥစ္စံတော်ဖယသာသနာမှာလက်ရာယံရှင်သာရိပုတ္တရာနဲ့လက်ဝဲယံရှင်မောက္ကလနှစ်ပါးပြီးလို့ရှိရဲ့အတိတိမဟာသာဝကဆိုတဲ့အဲ့ကသာဝကနှစ်ပါးရာထူအောင်မှာနောက်ထပ်မဟာသာဝကအကြီးစားပုဂ္ဂိုလ်ရှိကြေပေါ့နော်အဲ့ဒီအထဲမှာနံပါတ်1နေရာကအကြီးဆုံးခန့်တကန်ခန့်ရခန့်ရတာကရှင်မကတ္တပါပါရိပုတ္တရာမောက္ကလန်တို့ကတော့ဗာလေပြိဋိမံစံနမှုသွားပြီဟောခဲ့ပြီနော်တဇမုံလာမှာပြိဋိမံစံပြီဖရားတဲ့အာလုံးရှိတ်လာတော့စိုးပြီးတော့ပြိဋိမံစံကြတယ်မြတ်စွာဘုရားကကဆုံလာပြင်းမှာပြိဋိမံစံတော်မူတဲ့ဆိုတော့ဇမုံကြီးနတောပြာသူတဘိုးတွေတပေါင်းတကုကဆုံအာလုံး9လပေါ့နော်9လတော့စိုးပြီးတော့သူတို့ကပြန်တော်မူသွားကြတယ်ဘုသူကြံတော့ရှင်မာကတ္တဝပြန်နေတယ်
ရှင်မကတ္တဗာကနေပြီးတော့သာရိပုတ္တမောက္ကလံတို့လည်းမရှိတော့ဘူးမရှိတော့သာသနာအတွက်ရင်လင်းလာတယ်မြတ်စွာဘုရားကလည်းပရိနိဗ္ဗာန်ဝင်ဆိုင်ရှုပ်ငြိမ်ပုံစံသိမ့်ဖို့အတွက်အာယုသင်္ခါရလွှတ်ပြီးပြီနော်လွှတ်ပြီးတော့ရှင်မကတ္တဗာကြီးကတအားကိုဒီသာသနာတို့ကြီးဘုရားမရှိတဲ့နောက်ပိုင်းမှာဘယ်လိုများလုပ်ရမလဲတွေးနေတဲ့အချိန်မှာဘုရားဥဒ္ဒဇာယုတ်ကလိုက်တို့ကြီးကတတ်တူမကြသေးဘူးမိမတို့ကြားသေးဘူးဟောရဟန်းစုံကြီးကဝင်လာပြီးတော့ပေါတကရတရှောက်ပြီးတော့အော်တာနော်အဲ့တော့ရှင်မကတ္တဗာစိတ်ထဲမှာတအားကိုတုံ့လောက်သွားတယ်ရှေးပိုင်းကလည်းပဲရှင်မကတ္တဗာသာသနာကိုယ်မှာဆိုးလို့မြတ်စွာဘုရားကိုချောက်ခဲ့တဲ့ကိစ္စရှိတယ်နော်ရှင်မကတ္တဗာကဘုရားရှင်ပြိဋ္ဌိမှာစံနမှုသွားရင်သာသနာကြီးမြန်မြန်ကိုယ်မှာဆိုးလို့မြတ်စွာဘုရားထံသွားပြီးချောက်တဲ့အခါမှာမြတ်စွာဘုရားကပတ္တံမှာပฏิရူပကသုတ်တံဆိုပြီးတော့သုတ်တံတခုဟောခဲ့တယ်ပြိဋ္ဌိမှာမစာမိသေးမှာနော်အဲ့တော့မြတ်စွာဘုရားကကတ္တဗာမထေရကိုဘယ်လိုဟောခဲ့သလဲနာတာဝကတ္တဗာပတ္တမသအန္တရဒါနဟောတိယာဝနာကတ္တဗာပတ္တမပရိရူပကံလောကေဩဝေဇတိကတ္တဗာဒုတန္တေရစောက်တေတသည့်သောမြတ်ဗုဒ္ဓကတ္တဗာယာဝကျင်မြတ်လာသောကာလပတ်လုံးလောကေလောက၌ပတ္တမပရိရူပကံတရားတရားဆိုရညာလေအပမပါနိုင်ခွာယကာပေါင်းစုတရားတုတရားရောင်သည်ဗာဒံမပရိရူပကံသူတော်ကတရားဆိုရညာလေအပ္ပမပအနိကွာ၍အကာပေါင်းစုတရားသူတရားရောင်သည်နာဥပ္ပစီလောကမှာဖြစ်ပေါ်ရင်မလာသေးပဲဒါဝတတကံကာလထို့သောတရားသူတရားရောင်တဲ့လောကမှာမဖြစ်ပေါ်သေးသမျှကာလပတ်လုံးလောကေလောကနဲ့ပတ္တမသာပတ္တမသုံးပြငါဖျားသာသနာ၏အန္တရဒါနဟောဒီလောကကြီးချိန်မှကိုပြောက်ပြည့်စည်ဖို့ဆိုတာနာဟောဒီပင်လို့နေနာမှာမဖြစ်နိုင်ပေကတ္တဗာငါဖျားလေးလေးနက်နက်ဖြစ်ကြပေးပါမယ်ငါဘုရားရဲ့သာသနာထင်းမှာတရားဟောနေကြတဲ့ပုဂ္ဂိုလ်တွေတရားတရားဆိုရညာလဲအသာမပါနှိတ်ခွားရဲ့အကာပေါင်းစုတရားသူတရားရောင်တွေသူတော်ကောင်းတရားသူတော်ကောင်းတရားနှိပ်ပန်းရောက်ကြောင်းနှိပ်ပန်းရောက်ကြောင်းလောကောင်းစေတက်ပြီးတော့ဟောတော်လဲပဲအသာမပါနှိတ်ခွားရဲ့အကာပေါင်းစုတရားသူတရားရောင်တွေဟောပြောနေတဲ့ပုဂ္ဂိုလ်တွေမပေါ်ပေါက်သေးသမျှကာလပတ်လုံးငါဘုရားရဲ့တတ္တမသုံးပြသာသနာကြီးဘယ်လိုနည်းနဲ့မှမကွေပြောက်သေးကတ္တဗာမြတ်စွာဘုရားဒီဩဝါဒပေးခဲ့ပါတယ်ကတ္တဗာကဒုတင်စစ်သုံးပါဆိုတာအာလုံပရိသတ်ကြားဖို့ကြမှာပါဒုတင်စောက်တည်တဲ့နေရာမှာစစ်သုံးပါလုံးအပြည့်စုံစောက်တည်တဲ့နေရာမှာဘုရားကလွှင့်ရင်ကတ္တဗာဗုဒ္ဓမြတ်ကြီးသည်အသာဆုံးအလွန်ဆုံးဣတရေဘွေကိုရရှိခဲ့တဲ့ပုဂ္ဂိုလ်ပါကတ္တဗာကမြတ်စွာဘုရားဘယ်လောက်ကြီးရှိမြောက်ခဲ့တယ်လဲဆိုရင်ကိုယ်တိုင်အမေသာဝရသုံးဆောင်နေတဲ့ပန်သူကသင်္ကန်းကြီးကိုတပည့်သာဝကအထဲမှာပခုံးပေါ်မှာမြတ်စွာဘုရားကိုယ်တိုင်တန်ပြီးတော့ရှိမြောက်ခံရသောပုဂ္ဂိုလ်သည်ဘယ်သူရောရှင်မကတ္တဗာဒါလေးတို့သတိထားခဲ့နော်အမတန်ရေးကြည့်တယ်ဦးဇန်တို့အတူယူစရာလေးကောင်းတယ်လိင်နာစရာလေးကောင်းတယ်ပန်ဝေကယူစရာသင်္ကန်းစာယူစရာအမတန်ကောင်းတယ်မြတ်စွာဘုရားကိုယ်တိုင်ခြုံလာတဲ့ပန်သူကသင်္ကန်းကြီးကိုတပည့်ပရိသတ်ထင်းမှာဘုသူပခုံးပေါ်မှာတင်ထားခဲ့တာရှင်မာကတ္တဗပခုံးပေါ်မှာတင်တယ်ဒီတော့ရှင်မာကတ္တဗရဲ့နှလုံးသားထဲကိုစာပေထဲကလာတဲ့အတိုင်းဦးဇန်တော်လှမ်းပြီးတော့ကြည့်လိုက်ကြရအောင်ရှင်မာကတ္တဗကသူ့ပခုံးပေါ်မှာမြတ်စွာဘုရားကကိုယ်တိုင်ခြုံငုံနေတဲ့ပန္သူကသံဃာကြီးပခုံးပေါ်ရောက်လာတဲ့အခါရှင်မာကတ္တဗနှလုံးသားကိုပါဠိတော်ထဲမှာလာတဲ့ဦးဇန်ကြီးညိုကြည့်တာရှင်မာကတ္တဗကဩတပည့်ပရိသတ်တွေထောင်နဲ့ပန်းနဲ့သိမ့်နဲ့ရှိပြီးတော့ပါမနာထေသို့ရောက်လာတဲ့အချိန်မှာဘေပုဂ္ဂိုလ်တဦးတယောက်မှမြတ်စွာဘုရားကပန်သူကသင်္ကန်းနဲ့ပခုံးပေါ်မှာတင်ပြီးတော့မရှိမြောက်ခဲ့ဘူးငါပခုံးပေါ်မှာတင်ပြီးတော့ရှိမြောက်တယ်ဆိုခါကပဲပါမနာတစ်ခုလုံးရဲ့ထမ်းဆောင်ရမယ့်ဝန်တဝန်ဘောကြီးတစ်ခုလုံးဟာငါပခုံးပေါ်မှာရောက်လာပြီလို့နော်အဲ့ဒီလိုခံယူထားတယ်အမှန်တန်ရှင်းစရာကောင်းတဲ့ရှင်မကတ္တဗာဒီတော့ဥစ္စံကဒီညမှာပြောရှင်တယ်ခိတ်နေအပြန်လဲပဲမိမိအပေါ်မှာသာသနာနဲ့ပတ်သက်သောဘွေထုဂုံထုတစ်ခုရလာပြီဟဲ့ဆိုရင်အဲ့ဒီဘွေထုဂုံထုကိုကိုယ်တစိုက်ကိုကိုယ်ဆိုင်ပုဂ္ဂိုလ်ထမ်းပြီးသွားလာဖို့ဆိုတာမသင့်တော့ပါဘူးနော်သာသနာအတွက်အလုတ်လုပ်ရမယ့်တာဝန်ဟာငါတို့အပေါ်မှာပေါ်ပြီးတော့ပေါ်လာပြီလို့ပေါ်ပြီးတော့အလုတ်လုပ်မှာကိုင်မှာရှင်မကတ္တကတူယူသင့်တယ်ဆိုတဲ့အကြောင်းနော်ဒါကြောင့်ဘာဘွေညာဘွေစသည်ဖြင့်သာသနာတို့ဆိုင်ရာဘွေရလာတဲ့ပုဂ္ဂိုလ်ဟာယဟန်ပဲဖြစ်စေလူပဲဖြစ်စေသာသနာပြုဆိုင်ရာဘွေရရင်ခါတိုင်းတက်ပေါ်ပြီးတော့ငါတို့သာသနာနဲ့ဆက်ဆက်ပြီးတော့လောက်ရမှာပါလားဒီဘွေတစိုက်ကိုထမ်းပြီးတော့ဟုတ်လားပေါင်သွင်းပြီးတော့အလှရှိတ်ထားဖို့ဘွေတစိုက်တွေကိုကင်ပြီးတော့ကိုယ်ဆိုင်ဘုတ်ကိုထမ်းပြီးသွားရဖို့ဆိုတာ
ဒါသူတော်ကောင်းရဲ့လုံငါမဟုတ်ဘူးရှမာကတ်ဝါကိုရိုကြီးကဖျားဆိုင်ကိုယ်တိုင်ရှိမြောက်ထားတဲ့ပန်သူကိုသင်္ကန်းကြီးပခုံးပေါ်ရောက်လာတဲ့အခါကာလမှာဝမ်းမြောက်ဝမ်းသာပီတိဘယ်လိုဖြစ်သွားသလဲဆိုရင်သာသနာတစ်ခုလုံးကိုထမ်းဆောင်ဖို့အတွက်သာရိပုတ္တရာမထေရကြီးငါရဲ့နောင်တော်ကြီးတို့မရှိတော့ဘူးမောက္ကလန်တို့ရဲ့မရှိတဲ့နောက်ပိုင်းမှာသာသနာတစ်ခုလုံးကိုထမ်းဆောင်ရမယ်တာဝန်သည်ငါပခုံးပေါ်မှာမျက်စွာပြန်ထားခဲ့ပါလားလို့ဒီလိုနှလုံးသွင်းခဲ့တယ်နော်အဲ့တော့ဦးဇင်တို့ကလည်းဒီလိုဩဒါသာတော့ပြီးပြီမိမိပေါ်မှာကြောက်လာတဲ့တာဝန်ကိုသာသနာအတွက်ထမ်းဆောင်မှာသာလျင်ရှင်မကတ္တဗရဲ့တပည့်အဆိုင်ဆက်နော်ထေရဝါဒထေရဝါဒစတရှာကိုပြောတာမဟုတ်ထေရမကတ္တဗတယောဟုတ်လားရှင်မကတ္တဗအစရှိသောမထေရမြတ်ကြီးတို့ကျင့်သုံးတဲ့ဝါဒကိုထေရဝါဒလို့ခေါ်တယ်ထေရဆိုတဲ့စကလုံးမှာမထေရမြတ်ကြီးတွေအားလုံးကိုသိမ်းထားတယ်သီလသမာဓိပညာကုန်အပြင်အမြတ်ဆုံးပြည့်သောပုဂ္ဂိုလ်တွေရဲ့ကျင့်သုံးတဲ့ဝါဒကိုထေရဝါဒအဲ့ဒီထဲမှာထေရရနံပါတ်၁ကဘုပါနော်ရှင်မကတ္တဗာဒါလေးကိုလေသိဖို့လိုအပ်တယ်ဒီတော့ရှင်မကတ္တဗာတို့ဘယ်လိုကျင့်သုံးခေးလဲဆိုတာကိုရှင်မကတ္တဗာကမြတ်စွာဘုရားကသူ့အပေါ်မှာပခုံးပေါ်ရောက်လာသည်နဲ့တပြင်းနဲ့သာသနာရှိတည်တန်းဖို့အတွက်ဘယ်လိုလုပ်ရမှာလဲညံညံကြီးမကွယ်သွားအောင်ဘယ်လိုအထောက်ရမှာလဲသိချင်လို့မြတ်စွာဘုရားကိုလျှောက်တဲ့အခါမှာမြတ်စွာဘုရားကနာတာဝကတ္တဗာပတ္တမသာအန္တရဒါနဟောတိယာဝနာကတ္တဗာပတ္တမပရိရူပကံလောကေဥပ္ပစတိဒုတန်တေရစောက်တေတသည့်သာမယဗုဒ္ဓကတ္တဗာအကျင့်များလာတော့ကာလပတ်လုံးငါဘုရားသာသနာထင်းမှာတရားဟောတဲ့ပုဂ္ဂိုလ်တွေကတရားတရားဆိုရညာလေအပ္ပမပါနိုင်ွားယူအကာပေါင်းစုတရားသူတရားရောင်တွေငါဘုရားလေးစင်ငါဝကာလပတ်လုံးတရားသားတွေကတော့ဆရာခိုင်နှုံးတော့မပါအကာတွေကကိုယ်စီယူရခိုင်နှုံးပါပြီးတော့ဟောကြားလာတဲ့ပုဂ္ဂိုလ်တွေငါဘုရားသာသနာနောက်ပိုင်းမှာမပေါ်ပေါက်သေးသမျှကာလပတ်လုံးငါဘုရားရဲ့တတ္တမသုံးဖြာသာသနာတော်ကြီးဘယ်လိုနည်းနဲ့မှမကွေပြောင်းနိုင်ဘူးရှင်အာနန္ဒာကနောက်ဆုံးမှခဲ့တဲ့ပရိယတ်ကိုအဓိကပြောနေတာပါယတောသာခောကတ္တဗပတ္တမပရိရူပကံလောကေဥပ္ပစတိဒါပတ္တမသာအန္တရဒါနဟောတိကတ္တဗဒုတန်တေရစောတေတတိသံမြတ်ဗုဒ္ဓကတ္တဗယတောယတ်မိကာလေကျင်ခါကာလ၌လောကေလောကနေပတ္တမသာပတ္တမပရိရူပကံတရားတရားဆိုရညာလေအပ္ပမပါနေကွာယောကာပေါင်းစုတရားတို့တရားရောင်းသည့်ဥပ္ပစတိဖြစ်ပေါ်လာပြီဆိုကြစို့ဒါတတ်မိကာလေထို့သောတရားသူတရားရောင်နေဖြစ်ပေါ်လာတဲ့အရှင်ကာကာလကြာရောက်မှပါလေရင်ပတ္တမသာပတ္တမသုံးဖြာငါးဖြာသာသနာဤအန္တရဒါနဟောဒီလောကကြီးထဲမှာတစတစကြွေပြောက်လာရှမ်းသည်ဝိသတိမောက္ခမသိဖြစ်ပေလာရည်မီငါးဖြာသာသနာမှာတရားဟောရှင်တဲ့ပုဂ္ဂိုလ်တွေကတကယ့်စာပေကိုငါးဖြာအဆုံးအမတွေကိုတကယ်သိအောင်တတ်အောင်မသင်ဘဲနဲ့လတ်လာဘကိုရှစ်ရှုပြီးတော့တရားတရားဆိုရညာလေအသားမပါအနှိတ်ကွာရဲ့အကပေါင်းစုတရားသူတရားရောင်တွေကိုတဲ့ပုံကိုယ်တွေပေါ်ပေါက်လာတဲ့အရှင်ကြမသာလျင်ငါဘုရားရဲ့ပတ္တမပုံဖြာပါသနာတော်ကြီးဟာဧကရွေကိုပြသွားလိမ့်မယ်။ဘုရားရှင်ကထပ်ပြီးတော့ဥပမာနဲ့ဟောတယ်။တေတာဘိကတ္တဗဇာတရူပပရိရူပကံလောကေနဥပ္ပေသတိကတ္တဗလောကမှာရွှေတုရွှေရောင်နဲ့မပေါ်ပေါက်သေးသမျှကာလပတ်လုံးရွှေအစိုက်ဆိုတာဘယ်လိုနည်းနဲ့မှမပြတ်ကွဲနိုင်သလိုပဲတရားသူတရားရောင်နဲ့မပေါ်ပေါက်သေးသမျှကာလပတ်လုံးငါဖျားရပတ္တမဘုရားပါဒနာမကွေပြောင်းနိုင်ဘူးယတောသာကောကတ္တဗဇာတရူပပရိရူပကံလောကေဥပ္ပေသတိကတ္တဗလောကမှာရွှေအတုယောင်နေပေါ်ပေါက်လာတဲ့အရှင်ကြောက်ရောက်ပြီးဆိုရင်တော့အစိုက်မှာရွှေတရားတဖြည်းဖြည်းကွေပြောက်သွားသလိုပဲငါဖျားရပါဒနာထဲမှာလည်းတရားစိတ်တရားမှန်ကိုအပြည့်အဝဟောကြားနိုင်တဲ့ပုဂ္ဂိုလ်တွေမရှိတော့ဘဲနဲ့တရားသူတရားယောင်တွေကိုပဲလူအကျိတ်ကိုလိုက်ပြီးတော့ဟောကြားတဲ့ပုဂ္ဂိုလ်တွေများစွာပေါ်ပေါက်လာပြီးဆိုငါဘုရားရဲ့သာသနာဟာကွေပြောက်သွားမယ်။မြတ်စွာဘုရားပြိဋိပါမစားမီရှင်မကတ္တဗကိုဒီလိုတတိပေးခဲ့ပါတယ်နော်ရှင်အာနန္ဒာကိုလည်းနောက်ဆုံးမှာခဲ့တာနဲ့တထက်တည်းကြပါတယ်။ပြီးမှတခါနပရဝိတာတို့ပတ္တမအန္တရာဒဗေတိကတ္တဗဒုတန်တေရထောက်တဲ့ဆောင်းနေတတ်သည့်သမြဗုဒ္ဓကတ္တဗပတဝိတာတုကဗမြေကြီးဆိုတဲ့ပရဝိတတ်ကလည်းပဲပတ္တမပတ္တမသုံးဖြာငါဘုရားရဲ့သာသနာကိုနအန္တရာဒဗေတိကွေပြောက်စေနိုင်တဲ့ပတ္တိမျိုးမရှိပါအဘောဓာတုကဘာကိုဖြည့်စည်တတ်တဲ့ရေမိရေဓာတ်ဆိုတဲ့အဘောဓာကလည်းပဲပတ္တမငါဖျားရဲ့ပတ္တမသုံးဖြာသာနာတော်ကြီးကိုနအန္တရာပရာပေတိကိုပြောက်စင်နေတဲ့ပတ္တိမျိုးမရှိပါတေဇောဓာတုကဘာဖြင့်မီးဆိုတဲ့တေဇောဓာကြီးကလည်းပဲကဘာကြီးကိုဖြည့်စည်နိုင်ပေမဲ့လောင်ကျွမ်းစင်နိုင်ပေမဲ့ပတ္တမငါဖျားရဲ့ပတ္တမသုံးဖြာသာနာကိုနအန္တရာဒါပေတိကိုပြောက်စင်နေတဲ့ပတ္တိမျိုးတစ်စက်မှမရှိပါဝါယောဓာတုကဘာဖြတ်လေတတ်လို့ခေါ်တယ်ဝါယောဓာကလည်းပဲ
သတ္တမငါးဖြာရဲ့သတ္တမသုံးဖြာသာနာတော်ကြီးကိုနာအန္တရာတဘေတိကိုပြောက်စင်နေတဲ့တတ္တိလုံးဝမရှိပါကတ္တဘာမပူပါနဲ့ကမာဖြက်ရေမြေလေမိဆိုတဲ့ဓာတ်ကြီးလေးပါးကလည်းငါးဖြာရဲ့သာသနာကိုပေလိုနေနဲ့မှကိုပြောက်စင်နေတဲ့တတ္တိမရှိဘူးတကယ်ကိုပြောက်သွားမှာကငါးဖြာသာသနာထေးမှာတရားတရားဆိုရညာလည်းအသားမပါနဲ့กว่าယူအကာပေါင်းစုတရားသူတရားရောက်နေများများကြီးပေါ်ပေါက်လာပြည့်စင်ငါးဖြာရဲ့သာသနာတကြီးကိုပြောက်လာလိမ့်မယ်ဒီလိုဆိုမကွေပြောင်းအောင်ဘယ်လိုလုပ်ရမှာလဲရောက်တော့ငါဘုရား45ဝါကာလပတ်လုံးခေါ်ကြပညာနိကေ900ပိဋကသုံးပုံဆိုတဲ့တရားစိတ်တရားမှန်နေပယူသူပေါ်ချသူရှိမြောက်သူဖြင့်ရှိသဖြင့်မပြောင်းမပြဲတည်တန်းနေမှသာလျင်တရားသူတရားရောက်ဆိုတာသူဟာနဲ့သူကွေပြောက်သွားလိမ့်မယ်တရားသူတရားရောက်ပေါ်ပေါက်လာရင်လည်းပဲအဲ့ဒီပရိယတ်တိဆိုတဲ့ဓမ္မပေနံပရိယတ်တိဆိုတဲ့ဓမ္မရှင်ခွင်ပရိယတ်တိဆိုတဲ့ဓမ္မကျင့်မုံပရိယတ်တိဆိုတဲ့မှတ်ချက်တို့ဖြင့်အမြဲတမ်းမှတ်ကြောက်တမ်းပြီးတော့ဒါကတရားစိုက်ဒါကတရားသူလို့ခွေးချံစိတ်ဖြာပြီးတော့ဖေရှားပေးရမယ်လို့မြတ်စွာဘုရားရှင်မကတ္တဘကိုမှာခဲ့တယ်ဒါကြောင့်ရှင်မကတ္တဘကိုတော်ကြီးသည်အဲ့ဒီသူ့ပတ်ရန်တော်ကြီးဘုရားပရိနိဗ္ဗာန်စံတော်မူပြီးတော့ယုတ်ကလဥဒ္ဒဇယုတ်ကလပြာမကြမိအချိန်ကာကာလမှာသာသနာကိုစုကားတဲ့စကားကိုအကြောင်းပြုပြီးတော့ရှင်မကတ္တဘကြီးကလည်းပဲတော်တော့ကိုတုံတော့သွားတယ်ငါအပေါ်ပုတ်ကကြောင်းကြမေနေရွမဖြစ်တော့ဘူးသာသနာအတွက်အမတန်အရေးကြီးလာပြီမြတ်စွာဘုရားပရိနိဗ္ဗာန်စံပြီးတော့တိုက်တုံမွေတော်တဲ့ဝေပြီးတဲ့အလုံးကိစ္စပြီးရင်မြတ်စွာဘုရား45ဝါကာလပတ်လုံးဟောကြားထားတဲ့တရားတော်တွေဘယ်နေရာမှာဘာဟောတယ်ဘယ်နေရာမှာဘာဟောတယ်ဆိုတာအကုန်လုံးကိုပန်းတွေကိုကြည့်ပြန်ကျင်းနေတဲ့ပန်းတွေကိုကြိုးနဲ့ပြန်ပြီးတော့တီကုန်းတော်ငါပြန်အကုန်လုံးတီကုန်းမယ်အလုံးတာဝန်သည်ငါပခုံးပေါ်မှာမြတ်စွာဘုရားကပန်သူကိုသင်္ကန်းကြီးကိုပေးပြီးတော့တာဝန်ပေးခဲ့သည်တော့ဒီတာဝန်ငါလုပ်မယ်ဆိုပြီးတော့ရှင်မကတ္တဗာသည်ပထမသင်္ကန်းနာတင်ဖို့အတွက်ကြိုးပမ်းရတယ်ပထမသင်္ကန်းနာတင်ဖို့အတွက်ကြိုးပမ်းတဲ့အချိန်မှာရှင်အာနန္ဒာကဘာဖြစ်နေတော့သောတာပန်ဖြစ်ရှိတယ်နော်ဟောကလည်းပဲအာသဝကုခယန္တာပုဂ္ဂိုလ်တွေဖြင့်သင်္ကန်းနာတင်မဲ့နေရာမှာရှင်အာနန္ဒာမပိုင်လေသင်္ကန်းနာတင်လို့မဖြစ်ဘူးအားလုံးကိုသိထားတာကပိဋကသုံးပုံလို့သိထားတာကရှင်အာနန္ဒာတပါးတွေပဲသိထားတယ်ကျန်တဲ့ယဟန်တော်တွေကယဟန္တာဖြစ်ပေမဲ့ခွနသိန်းသားယဟန္တာတွေကပိဋကသုံးပုံကိုသင်္ကန်းနာတင်လို့မရဘူးရှင်အာနန္ဒာကလည်းသောတာပန်ဆင့်မြတ်တာဖြစ်နေပထမသင်္ကန်းနာအရေးခံဒီလိုဖြစ်နေကြတယ်ဒီလိုနဲ့ရှင်အာနန္ဒာကလည်းပဲပထမသင်္ကန်းနာတင်ပြီးတင်တော့မယ်ငါလည်းယဟန်ကိစ္စမပြီးသေးဘူးရှင်အာနန္ဒာကြိုးစားပြီးတော့သူအလုပ်လုပ်တယ်အလုပ်လုပ်ပေမဲ့ဝိရိယကလွန်ကင်းနေလို့တဲ့တရားထူမရဘူးအနုရောဒကသတိပေးတယ်အာနန္ဒာမြတ်စွာဘုရားကပရိနိဗ္ဗာန်စံတော်မူခါသည်အနိနာမငါဘဲကထိုင်နေတယ်မင်းကိုမြတ်စွာဘုရားဘာပြောထားလဲကတပုံညာသည်အာနန္ဒပရဏမနုယုံစာခိုက်မှန်ဟောဤသည်အနာတော်မင်းမှာကုသိုလ်ကောင်းမှုတွေအများကြီးနိနာနေတဲ့ရတဲ့အကုန်လုံးဓမ္မမြေပုံနဲ့မေတ္တာနာမှာအကုန်လုံးရှိတယ်ဆိုတာကလည်းဘုရားကမင်းပါမသာလျင်ဒီလိုသာသနာတော်ကြီးအတွက်ငါမှာတမ်းပြုလို့ရမယ်ဆိုပြီးတော့အကုန်လုံးမင်းမှာပြည့်စုံပြီးသားဒီတော့ဝိရိယကိုတိုက်ရှိတတ်မတင်ပါနဲ့ပါရဏမနုညုစာမာမပုံမှန်မေစီမပြိပရာဖြင့်ပဲနှလုံးသွင်းကြည့်လိုက်ပါတော့ကဲရှင်အာနန္ဒာတရားမှတ်မယ်ဆိုပြီးတော့ကတယ်မောစောင်းပြီးတော့လှည့်လိုက်တဲ့အချိန်မှာအောက်ကလည်းရှေထောက်ကအကုန်လုံးမလွတ်သေးဘူးကတယ်မှာလည်းကြောကမကြသေးဘူးထိုင်ချင်းဣရိယာပုတ်ကလည်းတစောင်းနော်လျောင်းချင်းဣရိယာပုတ်လည်းမဟုတ်ဘူးထိုင်ချင်းဣရိယာပုတ်သက်သက်လည်းမဟုတ်ဘူးအိတ်ချင်းဣရိယာပုတ်လည်းမဟုတ်ဘူးရက်ချင်းဣရိယာပုတ်လည်းဣရိယာပုတ်လေးပါဘာဣရိယာပုတ်လို့တိတိကျကျသတ်မှတ်ရမရတော့ဣရိယာပုတ်ဖြင့်သာသနာထင်းမှာအာသဝကုခံရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်တွေဘယ်သူလဲရှင်အာနန္ဒာအာလုံးအာယံပြုဖို့အတွက်နော်တကယ်သူ့အာနဲ့သူတရားနဲ့ဝိရိယတွေလည်းမျှဖို့လိုတယ်နော်အဲ့ဒါတွေကအဲ့တော့ရှင်အာနန္ဒာရဟန္တာဖြစ်တာပရမသင်္ကန္နာမတဲမီကလေးမှညာဘက်မှာရှိမှဖြစ်တယ်နော်ဒီလိုနဲ့ရှင်အာနန္ဒာပရမသင်္ကန္နာတင်ခဲ့ကြတယ်ပရမသင်္ကန္နာတင်ပြီးတဲ့နောက်မှာမြတ်စွာဘုရားကလည်းပရိနိဗ္ဗာန်စံတော်မူခါနီမှာခဲ့တဲ့အာနန္ဒာရဲ့ငါဘုရားပရိနိဗ္ဗာန်စံတော်မူပေမဲ့မင်းငိုကြွေးမနေနဲ့အဲ့ဒီငိုကြွေးနေမင်းအစားငါဖျားရဲ့ကိုစားရူပကာယဖျားကတော့ထိန်လို့မရဘူးပရိနိဗ္ဗာန်စံရတော့မယ်ဒီခန္ဓာကိုပြန်ရင်းနေပြီးတော့ဖြစ်ကျင်ထားတဲ့ဟောကြားခဲ့တဲ့45ဝါဟောကြားခဲ့တဲ့ပိဋကသုံးပုံဆိုတဲ့ဓမ္မကာယဖျားတစုတို့မကွေပြအောင်မင်းတို့ပို့ချသင်ကြပြီးနေရပါနော်အဲ့ဒီခန္ဓာပါဒီမဟာနာအကြောင်းတွေမှာဆက်ပြီးတော့ဖွင့်ထားတယ်နော်မဟာနာကိုမျက်စွာပြန်မှာတာကလည်းပဲဒီခန္ဓာကိုကြီးကမြေအိုးနဲ့တူတဲ့ခန္ဓာပါတဲ့နော်အဲ့တော့မြေအိုးထဲမှာစီတွေကိုထည့်ပြီးတော့ထိုးပတ်စီတွေကိုထည့်ပြီးတော့ရေထဲမှာရိုက်နှက်ပြီးတော့ခွေးချလိုက်တယ်။မြေအိုးကတော့ဘာဖြစ်သွားမှာလဲ။အောက်ကိုနှိပ်သွားမယ်။ဒီမြေအိုးထဲမှာထည့်ထားတဲ့စီကတော့ဘာဖြစ်သွားမှာလဲ။အပေါ်သို့သာတက်တယ်။စီဆိုတာအထက်သို့သာတက်တယ်။မြေကတော့ဘာလဲ။ကြောက်ဆိုတာကအောက်သို့သာဆင်းသွားတယ်။ထို့အတူပဲတဲ့။လူပုဂ္ဂိုလ်တယောက်ဒီလူရဲလို့ဖြစ်လာတဲ့ပုဂ္ဂိုလ်တယောက်ဟာလေးပဲ။
ဒီခန္ဓာကိုယ်ကြီးကတော့တနေ့ကြဧကမောရှာတေကျေပြည့်စည်ရမှာဖြစ်တော့လည်းပဲမြေအိုးနဲ့တူတဲ့ခန္ဓာကိုယ်ကြီးကတော့အောက်ကိုမြေစာဖြစ်သွားမယ်ဒါပဲမဲ့မြေအိုးနဲ့တူတော့ဟောဒီခန္ဓာကိုယ်ကြီးဖြင့်ဘဝတကူမှာယဉ်နေပြီးတော့ဖြစ်ကျင်ထားတဲ့တတ္တာသီလသုတ္တဇာကပညာဟိရိဩတ္တပါဆိုတဲ့သူတော်ဥစ္စာတွေကဘာနဲ့တူလဲဆိုရင်ဖောဘစီနဲ့တူတယ်သူတော်ကဩတ္တံဃာမိအပေါ်တော့တဲ့ဆောင်းသွားတဲ့အောက်တော့သွားတဲ့အရာမဟုတ်ဘူးဒါကြောင့်သာသနာရေးတို့ရောက်လာတဲ့ပုဂ္ဂိုလ်များဟာမြေအိုးနဲ့ထူသောခန္ဓာကိုယ်ထေကရွှေအိုးနဲ့တူသောခန္ဓာကိုယ်ကိုထုတ်ဖို့အတွက်မြေအိုးထဲမှာထည့်ထားသောသောဘစီကဲတို့ဒီခန္ဓာကိုယ်နဲ့ယဉ်နေပြီးတော့ဘာလုပ်ရမှာလဲသီလသမာဓိပညာအစရှိသောတိတ်ခါသုံးပါးကိုတန်နေဆုံးဖြစ်ကျင်ဖို့ဒီနေရာမှာအဲ့ဒါသတိပေးတယ်ဒီလိုတဲ့ရှင်မကတ္တပါတိရှင်အာနန္ဒအကူကြီးဖြင့်ပရမသင်္ဃာနာတင်ပြီးတော့အလုံးခွေတိုင်းချပြီးတော့သူတို့သာသနာပြုလုပ်တဲ့အခါမှာပိဋကသုံးပုံတွေကအနုရောဓာတို့ကဗာနိကေသာရိအဓိပ္ပာယ်သာရိပုတ္တရာတပည့်တွေကအဘိဓမ္မာပိုင်းဆံရစသည်စသည်ဖြင့်အတိအတိတောင်းဝန်ယူပြီးတော့ပရိယတ်တရားတွေမပြောင်းမပြောင်းအဲ့ဒီမှာပေဆောင်ခေကြလို့ဒီကနေ့တန်ရောက်လာတယ်အဲ့ဒီထဲမှာအရေးခံဖြစ်ခဲ့တဲ့ကိစ္စလေးတခုကိုပရမသင်္ဃာနာတင်လာတော့ပြီးတော့ဒုတိယသင်္ဃာနာတင်တဲ့အပိုင်းလေးကိုဥစဉ်နေနေလောက်ထောက်ပြခဲ့မိပရမသင်္ဃာနာနဲ့ဒုတိယသင်္ဃာနာသည်အနှိတ်တရားတိတိနော်ပရမသင်္ဃာနာကဘုရားပရိနိဗ္ဗာန်ဆံပြီးတော့၃လလောက်မှာပရမသင်္ဃာနာတင်တယ်ဒုတိယသင်္ဃာနာကဘုရားပရိနိဗ္ဗာန်ဆံပြီးတော့အနှိတ်တရားပြည့်မှအဲ့တော့ဝေသာလီမှာယဟန်စိုးတွေပြသနာတက်ခေရတယ်နော်ယဟန်စိုးတွေယဟန်ယုတ်တွေပေါ့နော်ပြသနာတက်ခေရတယ်အဲ့ဒီဒုတိယသင်္ဃာနာတင်တုံးကဒုတိယသင်္ဃာနာအရေးခံမပေါ်ပေါက်မီပြသနာလေးကိုလည်းပဲပြန်ပြီးတော့နေနေလောက်ကြည့်ပြညတ်တို့၁၀ပါးဆိုတာအတ္တမဝတ္ထုလို့လည်းခေါ်ပါတယ်နော်ကရဝတ္ထု၁၀ပါးလို့လည်းခေါ်ပါတယ်အဲ့ဒီတည်း၂ပါးလောက်ကိုဒီပရိသတ်တွေကြည့်သာသနာမှာသူ့ပါယဟန်ကြီးပေါ်ပေါက်တယ်လို့ပဲသာသနာကိုစိုးကားတဲ့ပုဂ္ဂိုလ်ဘုရားယုတ်ဥဒ္ဒဇယုတ်လိုက်ရှေ့မှာသူပါယံကြီးသာသနာဆိုကားတယ်လို့ပဲဝေသာလီမှာယဟန်ယုတ်တွေကဘယ်လောက်ဒီဆိုးလာလဲဆိုရင်သာသနာထဲသူအယတ်သမားကလည်းသာသနာထဲသူဝင်လာတယ်နော်အဲ့ဒီလိုပုံကိုယ်တွေကဝင်လာတော့သူတို့ကအစိုးတင်သွင်းတယ်မြတ်စွာဘုရားကအဲ့ဒီပရိနိဗ္ဗာန်စံတော်မူခါနေပြောခဲ့တဲ့စကားတွေရှိတယ်အာကေခမာနောအာနန္ဒပန်ကောမမေ့စေနခௌတာနဲ့ခௌတကာနဲ့သမုဟနတုသမုဟနေယအာနန္ဒရဲ့ငါမယပရိနိဗ္ဗာန်ဝင်ဆန်ရှုပ်ငိမ့်ပုံစံသိမ့်တော်မူပြီတဲ့နောက်မှာမင်္ဂါကမြအကယ်၍အလိုမရှိတော့ဘူးလို့ဆန္ဒပြုကြမယ်ဆိုရင်ခௌတာနဲ့ခௌတကဆိုတာတိုက်ခါဖို့စိတ်ကံဥပဒေထဲမှာအသေးစားတိုက်ခါတိုက်ခါဖို့မျိုးစားအလုံးအဘ80ရှိတယ်နော်အငယ်ဆုံးအဘနောက်ဆုံးတော့ပါရာဇိကအကြီးဆုံးပဲ80ရှိတဲ့နေရာမှာအသေးစားဖြစ်တဲ့ခௌတာနဲ့ခௌတကအဘလေးတွေကနဲ့ပတ်သက်ပြီးတော့မင်္ဂါကဆန္ဒမရှိဘူးဆိုလို့ရှိရင်အဲ့ဒီတိုက်ခါဖို့ကိုနှုတ်ကြဘုရားကဒီနဲ့ခွင့်ပြုခဲ့တယ်ဒါပဲမဲ့ပထမသင်္ဃာယရဏတင်တဲ့အချိန်မှာရှင်မကတ္တဗကအဲ့ဒီကိစ္စတွေကိုလုံးဝလျှက်လို့မရှိဘူးအကြောင်းအကျိုးအပြည့်စုံကိုတိုက်မိတာရှင်ညာတော်ဖြင့်ရှင်းရှင်းပြီးတော့ပညာထားတာတိုက်ခါပုံမှာငါတို့နှုတ်ပယ်စရာလည်းမလိုဘူးဖြည့်စွက်စရာလည်းမလိုဘူးဒီအတိုင်းပဲလာမယ်ဆိုပြီးတော့ထေရဝါဒသတ္ထာပဲနော်အခုထေရဝါဒမဟုတ်တဲ့ပုဂ္ဂိုလ်တွေကဝေသာလီမှာဘာဖြစ်လာနော်အရက်တောက်တဲ့ပုဂ္ဂိုလ်တွေကဖယားရှင်က229တိုက်ခါဖို့ဒီမှာသူရပါဏတိုက်ခါဖို့ပါလာတယ်သူရမေရယပါဏိပါစိတ်တိနာမူရဲ့ဇေတတော်တရေတရက်ကိုတောက်ရပါစေရပါသင်းစိတိုက်ခါဖို့မြင့်ညာထားတယ်အဲ့တော့အရက်တောက်နေကြပုဂ္ဂိုလ်ကသာနာထည့်ရောက်လာတော့အရက်တောက်ရှင်လာတယ်တောက်ရှင်လာတော့ဒီတန်းကတော့မဖြစ်ဘူးအဲ့ဒါနဲ့အစိဝတ်ထိုင်ကြကဲမြတ်စွာဘုရားကပြိဋိမှာစံတော်မူခါနီးသင်္ဃာအများစုကဆန္ဒပြုလို့ရှိရင်အဲ့ဒီတိုက်ခါဖို့အရှုပ်တွေကိုနှုတ်ပေပိုင်ခွင့်ရှိတယ်လို့မြတ်စွာဘုရားပြိဋိမှာစံဃာနီးမိန့်တော်မူခဲ့တယ်ဒီတော့ကွာငါတို့အယံသမားစုစုအလုံးဆန္ဒပြုကြရအောင်မင်းလည်းအယံမသားပဲမနေငါလည်းမနေနိုင်ဘူးဒီတော့သင်္ဃာပြိဋိငါတို့အစိဝေကြီးလောက်အောင်ငါကအစိုးတင်သွင်းမယ်မြတ်စွာဘုရားကဒီတိုင်းဒီနဲ့ပြိဋိမှာစံတော်မူခါနီးအမိန့်ရှိခဲ့တယ်ဒီတော့အယံမတော်ရဘူးဆိုတာတိုက်ခါပုဂ္ဂိုလ်ငါတို့သဘောမတူဘူးကွာဒါနှုတ်ပေဖို့ငါအစိုးတင်သွင်းမင်းတို့ကထောက်ခံကြစအယံသမားတွေထောင်ပေါင်းများစွာထောက်ခံကြတယ်ထို့လို့တော့မပြောတာလို့တော်လေတခါကြတော့စိတ်ပြည့်စရာကောင်းတာပြောဖရလက်တက်ကကိုအဲ့ဒါမရှိတယ်နော်ဝေသာလီတန်ခါလွှတ်တော်ပြောတာပါကျန်နေမှာမပြောပါဘူးအဲ့ဒါနဲ့အယသမတုကထောက်ပြတယ်မြတ်စွာဘုရားကဒီတိုင်းဒီတိုင်းမိမခဲ့သည့်အတွက်ကြောင့်ကွာငါတို့ငါကတော့ဒီအယသုရပါဏတိုက်ခါပုံ229ခုနေသိမှာပါနေတယ်အဲ့ဒီတိုက်ခါပုံသဘောမကျဘူးကွာအဲ့ဒါကိုနှုတ်ပေရှင်တယ်ဆိုအလုံးကထောက်ခံမိတာအကောင်လုံးကထောက်ခံတယ်အဲ့တော့အယသမပဲဆိုတာသိတာတယ်ကဲအရာနဲ့သူရဘာနာသိခါနှုတ်ပေးလိုက်ကြရအဲ့ဒီခိုင်းနေနော်မာဟေနာတွေပေါက်ပွားလာတာပြောပြမယ်သူရဖြစ်ရှင်တဲ့ဟာဖြစ်တယ်နှုတ်ပေးရှင်တဲ့ဟာနှုတ်ပေးတယ်ဒီဇာလန်နဲ့သိဖို့လိုတယ်ဒီနေရာမှာဖြစ်ခဲ့တဲ့ဇာလန်လေးတွေကိုနော်နောက်တစ်ဖွဲ့လာနောက်တစ်ပါးအဆိုင်ရောကရှိလို့လာပါလားမသိညစာမစားပဲမနေနိုင်တဲ့တက္ကကြီးတွေပါလာသူကသာနာတဲ့တော့ရောက်လာ
ကဲကွာမင်းတို့ကအဲ့ဒီတိုက်ခါဖို့ဆိုတဲ့သွားတယ်ငါလည်းတင်သွင်းစရာရှိသေးတယ်။ယန္တော်တွေမှန်သမျှညစာမစားဘူးဆိုဝိကလာဘောစနာတိုက်ခါဖို့ဆိုပြီးတော့ဖျားရှင်ပြညာထားတယ်။အဲ့ဒီတိုက်ခါဖို့နဲ့ပတ်သက်ပြီးတော့လေကွာသူများတိုက်ကိုတိုက်တာလည်းမဟုတ်သူ့ဥစ္စာခေါ်တာလည်းမဟုတ်ဘူး။သူတော်ရတဲ့သားမြတ်ကျူးလွန်တာလည်းမဟုတ်လိညာပြောဆိုတာလည်းမဟုတ်ဘူး။သူကဒါမျိုးတွေပေါ့။အဲ့တော့ငါကအဲ့ဒီတိုက်ခါဖို့နဲ့ပတ်သက်ပြီးတော့ညစာမစားရပဲမနေရဘူးညစာမစားစားတဲ့ပုဂ္ဂိုလ်ပါဆက်ရပဲသင်းစေဆိုတဲ့ခௌတာနုခௌတကအတိုက်ခါပုဂ္ဂိုလ်ငါမကြိုက်ဘူးကွာအဲ့ဒါလေးကိုတော့တုတ်ပေးကြရအောင်တိုက်သဘောတူရဲ့လက်ညှိုးထောင်ဆိုပြီးအဲ့မှာလေထောင်ပေါင်းများစွာလက်လက်ညှိုးတောင်ပြီးတော့ထောက်ခံကြရတယ်ကဲအဲ့ဒါလေးပါတိုက်ခါပုဂ္ဂိုလ်ပြုတ်သွားပြန်ရောဝိကလာဝစနာတိုက်ခါပုဂ္ဂိုလ်ပြုတ်သွားပြန်ရောနော်ဘလောက်စိုးလဲဆိုတဲ့ကြည့်တော့နော်အဲ့ဒါလေးထေရဝါဒမှာတော့အဲ့လိုမဟုတ်ဘူးဒီလိုနဲ့ဝေသာလီမှာယဟန်စိုးတွေကတိုင်းနဲ့ရှိပြီးတော့ပေါပွားလာတယ်အာဓမဝါဒီတွေဒီလိုနဲ့အဲ့ဒီမှာပဒဲနေကသာသနာကအမျိုးမျိုးပေါက်တက်ကြတာဖြစ်လာတယ်။ဥစဉ်တော့ရောက်မှာပါမကြမီနော်။အဲ့ဒီဝေသာလီရောက်တဲ့အခါမှာဥစဉ်အဲ့ဒီနေရာကြားတဲ့အခါမှာဒီဇိုင်းလန်တွေကိုအရှင်မရဘူး။ဥစဉ်တော့လုတ်ပြပြရမှာကိုပထမတရားတဲ့ဒီမှာမဟုတ်ဘူး။ဟောမှာဟောမယ်ဆိုပြီးတော့အဲ့လိုလုတ်ခဲ့တာ။အခုကခေးဆိုင်ကအရှင်ကိုဟောဖေးဒီကဖေးလုတ်တော့တိကျအောင်ကြိုတင်သိနေဖို့လိုတယ်ဟောကြားတဲ့အခါမှာနော်။အဲ့တော့အဲ့ဒီရှင်ခါကာလမှာဘသူတွေရှိလဲဆိုတော့သာသနာမှာကောင်းဆောင်ကြီးတယ်။ပပကာမီတို့၊ယသတို့၊ပါလာတို့၊ယေဝဒတို့နော်။အဲခௌဇာသောဘိဒါဆိုတာမထေမြတ်ကြီး6ပွားကောင်းဆောင်ကြီးသာသနာ့ကိုင်းကောင်းဆောင်ကြီးပေါ့အဲ့ဒီပုဂ္ဂိုလ်တွေကရှင်အာနန္ဒာရဲ့တပည့်ကြီးတွေပါတဲ့နော်ရှင်အာနန္ဒာဒီဘုရားပဏ္ဏိမှာစံပြီးတော့အနှိုက်40ဆိုတော့နေရတယ်အခုပထမသင်္ခါနတင်တာကအနှိုက်100ဆိုတော့ရှင်အာနန္ဒာပဏ္ဏိမှာစံတဲ့ပြီးတော့အနှိုက်60ရှင်နုရုဒ္ဓါကဘုရားပဏ္ဏိမှာစံပြီးတော့နောက်ထပ်အနှိုက်80နေရတယ်အသက်150တိနေရတော့ရှင်အာနန္ဒအနုရုဒ္ဓါကဘုရားပရိနိဗ္ဗာန်ဆိုင်အနှိတ်80ဆိုတော့ဒုတိယသင်္ဃာနာတင်တဲ့အရှင်ဒီအနုရုဒ္ဓါပရိနိဗ္ဗာန်ဆိုင်ပြီးတော့အနှိတ်30ပဲရှိသေးတယ်အဲ့ဒီအချိန်မှာဘသူတွေကဒီဒုတိယသင်္ဃာနာကောင်းဆောင်တင်ကောင်းဆောင်ခဲ့ကြတယ်လဲဆိုရင်ရှင်အာနန္ဒရဲ့တပည့်ကြီးနဲ့ရှင်အနုရုဒ္ဓါတို့ရဲ့တပည့်ကြီးအနိနာမှာမြတ်စွာဘုရားသာသနာအန္တရာယ်ပို့ပေါက်နဲ့ပို့ပေါက်တန်းရှင်မကန့်တပါတို့ကိုလည်းအကုန်လုံးမှာခဲ့တာကပရိယတ်တိတရားသူတရားရောင်နဲ့ပို့ပေါက်နဲ့ပို့ပေါက်တန်းအကောင်လုံးကိုပရိယတ်တိလက်နဲ့ဖြင့်ပဲပြန်ပြီးတော့ဖေရှားပေးရမယ်ဆိုတဲ့အစ်မာကြခဲ့တဲ့အချိန်မှာဘုရားပရိနိဗ္ဗာန်ဆန်းနေအနာမရှိနေတာကအနုရောဓာနဲ့အာနန္ဒာနော်အဲ့တော့သူတို့ရဲ့တပည့်ကြီးတွေကဒီဒုတိယသင်္ဃာနာကိုအကောင်လုံးတင်ခဲ့ကြတယ်အဲ့ဒါကိုသဗ္ဗကာမိသသာလောစယေဝတခௌဇာသဗ္ဗိတောယာသောသသနာပံဘူးတော့ဧတိပတ္တိဝိဟာရိကထေရအာနန္ဒထေရသဒိဋ္ဌပုပ္ပံတရာဂတံသဗ္ဗကာမိသအဘယ်တရား28နေတဲ့သဗ္ဗကာမိမထေကြီး၎င်းသူတို့ဟာအကုန်လုံးဖယားကိုလည်းပြီးလိုက်ကြသေးတယ်ဖယားပရိနိမမဆံမီလေပါဒနာထေရောက်လာတယ်သဗ္ဗကာမိစာသဗ္ဗကာမိဆိုတဲ့အသက်120မထေကြီး၎င်းယာတော်ဆန်းယာတာမထေကြီး၎င်းခௌဇာသပံမှုတော်ခௌဇာပောပိတာမထေမြတ်သီ၎င်းယေဝတောယေဝတမထေမြတ်သီ၎င်းသာလောစာသာလမထေမြတ်သီ၎င်းဣတိခြေရာအဲ့ဒီမထေမြတ်ကြီးတို့သည်ဓေအာနန္ဒထေရသာဣတရေငါတံဝိတုကသည်ရှေအာနန္ဒမထေမြတ်ဤတတ္တိဝိဟာရိကအတူနဲ့တပည့်များသာဖြစ်ကြ၏ဒိဋ္ဌာပုပ္ပန္တရာကတမြတ်စွာဘုရားကိုလည်းပဲမိလိုက်ကြကုန်၏မြတ်စွာဘုရားကိုမိလိုက်ကြတဲ့ရှင်အာနန္ဒရဲ့တပည့်6ပါးကသာသနာကိုအန္တရာယ်ကိုကာကွယ်ခဲ့ကြပါတယ်တဲ့ပထမသင်္ဃာနာတုံးကရှင်မကသ္စပါတို့အာနန္ဒာတို့အနုရောဓာတို့ဘယ်ပုဂ္ဂိုလ်မှမနှုတ်ခဲ့ပဲနဲ့ဒီနေ့ကြာမှအဲ့ဒီကောင်အယက်သမားတွေတောင်းဆိုလို့ပေးရမလားကောင်းဆောင်ယသကတတ္တိရှိတယ်အသက်150ရှိတယ်ဘောကြီးကရဟန္တာမထေရကြီးကတို့ပါရဲ့နော်တတ္တိရှိတယ်ခိုင်လုံးဝမလျှော့နိုင်ဘူးဆိုပြီးတော့တခါတဲ့အကောင်လုံးကာလာတော့ကမင်းကြီးရဲ့အခုညင်ကိုယူပြီးတော့ဒုတိယသင်္ဃာနာတင်ခဲ့ကြတယ်တတိယသင်္ဃာနာမသွားတော့ကြာသွားတယ်မယ်တော်ပြီဒါတော့သာသနာအရေးခန့်ပိုးပေါက်တဲ့ပိုးပေါက်နိုင်တရားသူတရားရံကိုဖေရှားခဲ့တဲ့ပုဂ္ဂိုလ်ဒီဘယ်သူတော့တကယ်ကိုပရိယဝါဆောင်ပုဂ္ဂိုလ်ကြီးတွေတိပိတရပုဂ္ဂိုလ်တွေကိုယ့်လက်ထက်ထဲမှာအစိတ်မှန်ကိုခွေးချပေးနိုင်သောပရိယတ်တိဆိုတဲ့ဓမ္မမှတ်ချက်မရှိရတရားသူတရားရံတွေဟာအလုံးလွှမ်းမိုးပြီးတော့ကိုယ်ပြောက်သွားမယ်ဒါကြောင့်ရှင်မကတ္တဗရဲ့ပခုံးပေါ်မှာမြတ်စွာဘုရားပန္တုကုသင်္ဃာကြီးတင်ထချင်းသည်သာသနာမှာဖြစ်ပေါ်လာသောအငိတ်ကြီးမှန်သမျှကိုပရိယတ်တိဓမ္မဖြင့်ဖေရှားနိုင်လောက်အောင်စွန့်ရည်ပတ်တိပြေဝရှိသောပုဂ္ဂိုလ်ကြီးတပါးအနေနဲ့ဖယားရှင်အသိမှပြုခဲ့လို့ပါဒီလိုနဲ့ရှင်မကတ္တဝသည်ကဲဇာလန်ဒီဘက်ပြန်ဆက်ရအောင်ဒီမှာလည်းသူ့ပါရာကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားကိုယောက်ကလာကိုမိတဲ့ကြို့ဟုတ်အဲ့ဒီအချိန်မှာရှင်မကတ္တဝကိုရောမြတ်ကြီးဟာကျဉ်းစံမြတ်စွာဘုရားဥဒုဇဖယားရှင်မကတ္တဝနောက်ကျနေလို့မြတ်စွာဘုရားကိုဒီနေရာမှာမိသကြောဘောဆိုပြီးတော့နတ်ပါထန်းနေနဲ့မိသကြောကြတာမိချိုးလို့မလောင်ဘူးနော်ရှင်မကတ္တဝမရောက်လာသေးသည်တို့ကြောင့်နော်မိချိုးလို့မလောင်ဘူးဒါဘာကြောင့်မလောင်တာလဲဆိုလို့ရှင်ရှင်မကတ္တဝကိုရိုကြီးမရောက်လာသည်တို့ကြောင့်သူ့ကိုကြီးညိုတဲ့နတ်တွေကလည်းပဲတရားတွေကိုတားထားတယ်ဒါကြောင့်ရှင်မကတ္တဝလာပြီးတဲ့အရှင်ပြမ
မြတ်စွာဘုရားဥဒ္ဒဆာယောဂလိုက်တော့မိရှုလို့မလောင်တဲ့အခါမှာဒီမှာစိတ်တကြနေတဲ့ယဟန်တို့တွေရောတကားတွေရောစိတ်ပြန့်နေကြတာအဲ့ဒီမှာရှမ်းမာကသကိုရိုကြီးရောက်ပြီးပါလက်ကိုရှိပြီးတော့အတိတ်ထံလဲဒီနေ့တပြန်နေဘသူမှမိမရှုရပါနဲ့အဲ့ဒီနတ်သားထဲနေလောင်ကျွမ်းပြီးတော့ဒီနေရာမှာမြတ်စွာဘုရားဥဒ္ဒဆာယောဂလကဓာတ်တော်တယ်ဘယ်လိုမျိုးကျွမ်းတော့သုံးမျိုးကျွမ်းတယ်အဲ့ဒီသုံးမျိုးထဲမှာမကွဲမအပ်ဓာတ်တော်တွေကနဖူးသန့်ကြိုက်တော်ကဒီတိုင်းပဂရိတဲ့ကျမ်းတယ်နောက်ကညာယောတော်နဆုနောက်ကဝါတော်လဲဆုစုစုပေါင်းအလုံးပဲနဆုတော့ခုနှစ်ဆုနော်ဥကောင်းတော်ရဲ့အဲဒီကနဖူးသန့်ကြိုက်တော်ရဲ့နောက်ဆွေတော်လေးချောင်းရဲ့ညာယောနှစ်ခုစုစုပေါင်းခုနှစ်ဆုကိုအပံဗိဏဓာတ်လို့ခေါ်တယ်မကွဲမအပ်ပဂရိအတိုင်းကျွမ်းကြံရေးတဲ့ဓာတ်လို့ခေါ်တယ်ကျန်တဲ့ဓာတ်တို့တွေကတော့အကြီးဆုံးမောဂမာတာပိနောစေခံပမာဏရှိသောဓာတ်တမျိုးလာတဲ့ဗိဏတန်တုလဆံခွဲခံဆံကြောခံအတန်းရှိရှိတဲ့ပမာဏရှိသောဓာတ်တို့တမျိုးကျွမ်းခဲ့တယ်ဒီနေရာမှာပြီးမှတခါပါတပမိုက်တာမုံညင်းစေခံပမာဏရှိသောဓာတ်တို့မွေတို့တွေကျွမ်းကြံခဲ့တယ်အဲ့ဒီဓာတ်တို့ဖျားရှိကိုတွေကရှေ့ကလေဓာတ်တို့ဖျားရှိကိုပါပါတယ်ဒီမှာကတော့ရွှေဟင်းပါပါဝနာပိုင်းဆရာတော်ကြီးရေးတဲ့ဓာတ်တို့ရှိကိုဆိုပြီးတော့စာမျက်နှာ120ခွန်မှာတို့ဂါထာတစ်ပုဒ်ပါတယ်ကိုဟာကိုဝစီကကုသိုလ်မြတ်အောင်အဲ့ဒီဂါထာကိုဖတ်ပြီးပူဇော်ပြီးတော့ဦးဇင်းတို့ဒီမှာဓမ္မသမံကိုရုပ်သိမ်းကြမှာပါ။နော်ဒီနေရာမှာဩမြတ်စွာဘုရားတတ်တို့မွေးတို့တွေကျွမ်းကြံခဲ့ပါလားလို့မြတ်စွာဘုရားရဲ့ကိုကုံတော်ထုံမှပုံတော်မှန်းပြီးတော့ဦးဇင်းတို့ရှိခိုးမှာဖြစ်ပါတယ်။ကိုအမှန်နဲ့ကိုလိုက်ပြီးတော့တိုက်ထားဦးဇင်းတစ်ခေါက်ရင်အာလုံပရိသတ်ရှေးကတိုင်တည်ပေးပါမယ်။ပါဠိရှေးလုံးပဲပါဠိကပြားလို့ခေါ်သည့်အတွက်ကြောင့်ပါဠိကပြားကိုဦးဇင်းအမှန်နဲ့ရင်ဖတ်သွားပါမယ်။အာလုံပရိသတ်နောက်ကအာယုံပြုထားပြီးမှမိမိတို့အပိုင်နဲ့တစ်ခေါက်တိမှန်ရွက်ဖတ်ပူဇော်ရအောင်ဖြစ်ပါတယ်။ဥစဉ်အပန်တက်တဲ့နဲ့ပူဇော်ပေးပါမယ်။တွေ့တယ်နော်ဆိုင်မင်းသား120ခွန်မှာအင်္ဂါရဇေဒီအင်္ဂါရဆိုတာမိသွေးဇေဒီဆိုတာအဲ့ဒီမိသွေးတွေကိုသမနာထည့်ပြီးတော့တည်ထားတဲ့ဥစဉ်တို့ခြေမှာရောက်ရှိနေတဲ့ဇေဒီကိုပြောတာဥစဉ်တစ်ခေါက်ဖတ်ကြည့်ပါမယ်။တွေ့တယ်နော်အပန်ပိနာသာပန်ပိနာဒုဝိတာဇိနာဓာတုယောအဗံပိနာသပံပိနာဒုဝိတာစိဏဓာတုယောတတ္ထာတတ္ထာထိတာမမမာတာပိတာဟံဝန္တမိဓာတုယောပန္တိစိုက်ထားတာပြန်ဖတ်မယ်အဗံပိနာသပံပိနာဒုဝိတာစိဏဓာတုယောတတ္ထာတတ္ထာထိတာမမမာတာဟံဝန္တမိဓာတုယာဓာတုယာဖြစ်နေဓာတုယောလို့ပေါ်ပေါက်အောင်ပါနော်နေဇေရစိဏဓာတုယောငါမံအောင်မြတ်ဘုရားရှင်ဤတတ်တော်မွေတော်တို့သည်အမမိနာသမကွေမအဲမပြက်မပြိုခြင်းသဘောရှိသောတတ်တော်မွေတော်တို့သည်၎င်းမကွေမမပြိုမပြက်ခြင်းသဘောသောတတ်တော်မွေတော်ဆိုပြောပြီးပြီဒီထဲမှာဖော်မပြပါနဲ့ဘသူကပြောနေတော့မင်းကြိုက်တို့ရဲ့ဆွေတော်လေးစုရဲ့ညရောတို့နှစ်ခုနော်ဒါကြောင့်အမမိနာသမကွေမမပြက်မပြိုခြင်းသဘောရှိသောတတ်တော်မွေတော်တို့သည်၎င်းမမိနာစကွေးအပြိုပြည့်ချင်းသဘောရှိသောတတ်တော်မွေတော်တို့သည်၎င်းအစိုက်စိတ်ကွေးလာတဲ့၃မျိုးကိုပြောတာဣတိဤသောဒုဝိတာ၂မျိုး၂ဇာ၂ပအပြရှိတော်မူကြလေကုန်ဤတာတာတုယောမမိနာအပ္ပမိနာထုံနဝသောတတ်တော်မွေတော်တို့သည်တတတတလူပြေနိုင်ပြေနဂပြေနှံ့ပြံမပြေတဝထိုတို့သာယတေသပြေဌာနတို့၌မမဝိနေယများထောက်ထငယ်ညာကောင်းမွန်စွာထိတ်တာဖူးမြင်သူများတရာပွားအောင်ကိန်းဝတ်စံပြောတော်မူကြပါကုန်ဤဒါဓာတုယောထိုထိုဒေသယတနာဝေတည်တော်မူကြကုန်သောတတ်တော်မွေတော်တို့ကိုဓာတုယာဖြစ်နေတယ်နော်ဓာတုယောလို့ပြန်ရမှာသူတို့ကြားနေရအဟံဖရတပေတော်သည်ဝန္တာမိတရာယောကျိုးလက်ဆုံးမို့၍ရှိကိုကရောပါဤရှင်ဖရာအဲ့ဒါလေးကိုအာရုံပြုထားလိုက်ဒီနေရာမှာတခုပြောစရာကြံသေးတယ်နော်ဖရာရှင်ကဒီတက်တော်ဘူတွေကအစိုက်စိတ်အမွားမွားကြည်ရိုက်ပါစေတည်းလို့အတိတ်ထံခဲလို့ဒီမှာအစိုက်စိတ်မွားကွေးတာကတ္တပဘုရားရှင်တက်တော်ရှင်ဘုရားရှင်သာသနာမှာတက်တော်မျိုးတွေကအစိုက်စိတ်မွားကိုတခဲတဲ့ပဲတလုံးတွေပဲကျွန်းတယ်ပတ်တန်တော်တဲ့ဥစ္စနာဘုရားရှင်သာသနာမှာတို့တက်တော်မျိုးတွေကအစိုက်စိတ်မွားကြည်ဖြန်ရတယ်ဒါဘာကြောင့်လဲဆိုလို့ရှိရင်ပတ်တန်ရှင်တဲ့ဘုရားရှင်သာသနာမှာသစ္စာတရားကိုသိသင့်သိထိုက်တဲ့ပုဂ္ဂိုလ်တွေကဘုရားရှင်ရဲ့ပတ်တန်ပရိနိဗ္ဗာန်မဆိုင်မီအတွက်မှာပဲအကောင်လုံးဝိနည်းရတရားတရားအကောင်လုံးကျွတ်သွားတယ်နော်ပတ်တန်းတော်တဲ့ဘုရားသာသနာမှာတို့ဘုရားကမပြီးလိုက်တဲ့ပုံကိုမြတ်ဝိနည်းသတ္တဝါတွေအများကြီးကြံသေးတယ်အဲ့ဒီပုံကိုတွေအတွက်နော်တတ်တော်မွေတော်တွေဟာအတိုင်းတာတစ်ခုအနေနဲ့ထားခိုင်းမှဖြစ်မယ်ဆိုတဲ့ရွေရှဲပြင်မြတ်စွာဘုရားပြိဋ္ဌိမှာစံတော်မူခါနေဦးဇန်တို့အဲ့ဒီကုသနာယောပြိဋ္ဌိဘာနာဇေဒီမှာပြိဋ္ဌိမှာမစံမီကလေးမှသူအတိတ်ထံခဲ့တယ်အဲ့ဒီအတိတ်ထံပါဠိကိုကျင်းရွယ်ဖြစ်အောင်ဦးဇန်ရွတ်ပြလိုက်ဝင်နော်
ပရဏိမသံတော်မူကာနိမိဘာလဲဇီဝင်ရှောက်ခာနိကိုဘာလဲသူအတိတ်ထံခဲ့တာကပရဏိဘူတတ္တာပိမေသာသဘာမတ္တံပိဓာတုံကေထွာပရဏိဘူတတ္တာပိမေသာသဘာမတ္တံပိဓာတုံကေထွာအတ္တနောအတ္တနောဝဒနာဌာနိစေတိယံကတ္တပရိစ္ဆရံတော်မာဇနောသက်ကပရဏောဟောတုရိဓာတုနာဝိကရဏဒိဋ္ဌာတိစောက်လှမ်းမကြည့်နဲ့တကယ်စောက်ဒီမှာဥစဉ်ရှိမှဒီဟန်ထားတာဟောတာရတဲ့ပါဠိကိုဥစဉ်ယူရွက်နေတာမချာနဲ့အဲ့ဒါဟောဖြစ်သွားပြီညပရိနေဘုဒ္ဓတာပိမေသာသဘာမတ္တံပိတာတုံကေထွာတနောအတ္တနောဝဒနာဌာနိစေတိယံကတောပရိစ္ဆရံဓမ္မသနောသက်ကပရဏောဟောတုတိဓာတုနာဝိကရဏဒိဋ္ဌာတိမြတ်စွာဘုရားအဋ္ဌံကိတာနှုတ်ကမရွက်ဘူးစိတ်ထဲမှာကြံစည်နေတာဒါမှမြတ်စွာဘုရားဘယ်လိုပဲကြံစည်ကြံစည်နောက်ကဘူးရှိနေတော့တကယ့်ကိုဒိဗ္ဗစေကိုဘုညာရှင်ရှင်တို့တော့ကအကုန်လှမ်းပြီးကြည်ထားတယ်သူကအဲ့ဒါတွေအကုန်လုံးဒီမှာသင်္ကန်းတင်တဲ့အထိမှာအကုန်လုံးပါလာတယ်အဲ့ဒီပါဠိကိုဥစဉ်အလုံးနားလေအောင်မြန်မာပြန်ပြီးတော့ဖတ်ပြပါမယ်ပရိနိဗ္ဗာန်တပါရိနိဗ္ဗာန်ဝန်ဆန်ရှုပ်ငင်ဘုံစာသိမ့်တော်မူခာနိဖြစ်တော်မေငါဖရာဤသာသဘာမတ္တံပရိနိဗ္ဗာန်တပါရိနိဗ္ဗာန်ဝန်ဆန်ရှုပ်ငင်ဘုံစာသိမ့်တော်မူသောမေငါဖရာဤသာသဘာမတ္တံဓာတုံမူဉ္ဇေကပမာဏစံရေခံပမာဏပိနောစေကပမာဏအတိုင်းရှိရှိတဲ့ဓာတုံမူတို့ကိုခေတွာအတိအသည့်ယူဆောင်ပြီးတော့အတ္တနောအတ္တနောမိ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 တို့ဤဝတ္တနာဌာနေနေရာဌာနေနဲ့စေတိယံကတ်တော်ပူဇော်ဖို့ဆိုတဲ့ဓာတုစေတိအနေဖြင့်ပြု၍ပရိစ္ဆရံတော်လှိလိနေကြတဲ့မဟာဇနောငါဖျားရဲ့သာတော်သမီးတော်များသည့်သက်ကပရာယံတော်ဟောတုနိုင်ရွာသူကတိသားလျင်လေးလုံးရွာရှိသည့်ဟောတုဖြစ်ကြပါစေဣတိဤသောနှလုံးသွင်း၏ပရိနိဗ္ဗာန်ကာလေပရိနိဗ္ဗာန်ဝန်ဆန်းချောင်းရှင်ပုံစံသိတော်မူခာနိရှင်ကကာလနှင့်ဓာတုဏ္ဍတ္တတို့၏ဝေကရဏအစိုက်စိုက်မွားမွားကြည်ဖြန့်ဖို့အတွက်လည်းပဲအဋ္ဌထာသည့်အဋ္ဌထံခဲ့လည်းပြီမြတ်စွာဘုရားဘလောက်ထိလူသားတွေအပေါ်မှာကျေးဇူးများလဲငါဖျားကိုဖူးထွက်ခွင့်မရလေတဲ့ပုဂ္ဂိုလ်များသာသနာနောက်ပိုင်းမှာတတ္တုံမွေတို့တွေကိုပူဇော်ရည်လည်းပဲနတ်ရွာသူကတိတို့ရောက်ရှိနိုင်ပါစေဆိုတဲ့ရွေရှဲဖြင့်ငါဖျားဤခန္ဓာကိုယ်မှာအသွေးသားတွေဟာအစိုက်စိုက်မွားမွားကြည်ရိုက်ပါစေလို့အဋ္ဌထံခဲ့လို့ဒီကနေ့ပါလဲတတ္တုံမွေတို့တွေဟာအစိုက်စိုက်မွားကြည်ပြန်ခဲ့ရတယ်ဒီကုံတော်ကိုလည်းပဲပြန်ပြီးတော့အာရုံပြုကြည့်။တာမန်ပုဂ္ဂိုလ်တယောက်နဲ့သေခါရီအရှင်းဆိုရဲ့ကိုယ့်ဟာကိုကြောက်လန့်ပြီးတော့ဟောရောက်တရားတောင်းရောက်မြောက်ဖြစ်နေမြတ်စွာဘုရားကတကယ်ပရိနိဗ္ဗာန်စံခါရီအရှင်းတိုင်အောင်နောင်လာနောက်ပါပုဂ္ဂိုလ်အတွက်ပါတခါတည်းနဲ့ပရဟိတဝါစိတ်တိုက်ဖြင့်အလုလုသွားတယ်။အဲ့ဒီပရဟိတဝါစိတ်တိုက်ဖြင့်အလုလုသွားတဲ့မထေမြတ်ကြီးရဲ့တတ်တော်သုံးမျိုးတော်ကိုဦးဇင်တော်အိညာကနေပြီးတော့ရှိခိုးကိုတော့လိုက်ကြရအောင်။အာလုံးပရိသတ်လေးဆိုပါ။မဟာတာမௌကမာသာစမေစီမာပိဏတန်တုလာခௌတကာသာသဘမတ္တာတာပိဝန္တာမိဓာတုယောမဟန္တာကြီးဆုံးဖြစ်ကုန်သောဓာတုယောတတ္တုံမွေတော်တို့သည်မௌကမာသာပေနောက်စေခံအတန်အတာပမာဏရှိကြကုန်၏မေစီမာအလေအလားဖြစ်သောတတ္တုံမွေတော်တို့သည်ဗိဏတန်တုလာစံကွဲခန့်စံကြောခန့်အတန်အတာပမာဏရှိကြကုန်၏ခௌတကအငယ်ဆုံးဖြစ်သောတတ္တုံမွေတော်တို့သည်သာသပမတ္တာမုံညင်စေခအတန်တာပမာဏရှိကြကုန်၏တာပိဓာတုယောသုံးမြို့သုံးစားဝေပြလျက်ရှိသောထိုတတ်တော်မွေတို့တို့ကိုလည်းမယံဖယားဘူးယံရေစိုက်တန်၍အင်္ဂါရစေရိယံမြန်၌ရောက်ရှိနေကြကုန်သောတပည့်တော်တို့သည်ဝန္ဒာမဂုံတော်ထုံးမွန်ပုံတော်မှန်လျက်ရှိမွန်ထမနာပနာညွတ်ကြလက်ဆောင်မို့၍ရှိခိုးကြောကြပါကုန်၏မြတ်စွာဘုရားဤကောင်းမှုသည်ဒုက္ခခတ်သိရှုံ့ညင်ရာမှညံ့နိဗ္ဗာန်သို့မရောက်ရောက်အောင်ပို့ဆောင်နိုင်သည်ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဘဆရာသမအမှုဒ၍31ဘုံကျင်းလေကြကုန်သောတတ္တဝါပေါင်းတို့အားအမြတ်အမြတ်
เปวยง่าบายอิอัญญะยะจะล้วยโกไซนะพยาจันมาชันตาวันตาจะติผิดจะบาเสดออาลองจาจาตะพยาอัญญะอัญญะอัญญะอยู่รอมูจะบากงโลตาดิตาดิตาดิอาลองจาจาตะพยาอัญญะอัญญะอัญญะอยู่รอมูจะบากงโลตาดิตาดิตาดิอาลองจาจาตะพยาอัญญะอัญญะอัญญะอยู่รอมูจะบากงโลตาดิตาดิตาดิBye-bye.
ရှိလို့ဆိုပြီးအဲ့ဒီသိပ်ပင်ပေါ်မှာသူဟာတန်ခိုင်းနေနဲ့ရှိပြီးတော့ကတန်းလောက်ပြီးတော့အိုက်နေတာအဲ့ဒီကနောက်ရှင်းအောင်ကပြန်လှုပ်တဲ့ခါမှာအဲ့ဒီရဟန်းတို့တော့ဖေးပါဘူးငါကဒီနေရာမှာကြောက်မှတ်နေနေတာဘလုံးကမဖေးနိုင်ဘူးဆိုရှင်းအောင်ကမဟုတ်ဘူးဒီအရာကြီးကိုအကောင်လုံးပြန်ပြီးတော့ပို့တော့မှဖြစ်ပြီးတော့အဲ့ဒီသိပ်ပင်ကြီးကိုသိရမှာပေါ့အဲ့တေယိုရဟန်းတို့ကိုသူတို့ကအသက်ဆွဲထုတ်ရသေးတာပို့ထုတ်လို့ပြန်ပြီးတော့ပန်လက်ဟုံးလုပ်ပြီးပြန်တင်ထားတယ်အော်တော့ရဒီကဖွင့်ဖွင့်လို့ရတယ်ဥစ္စာတော့ဖွင့်ပြီးတော့ဝင်ရအဲမိုက်ဒီနေ့ပါလေဟိုအဲတက်ချွာလို့ပါသာပြီးတော့ပူဆိုကြတယ်အဲ့ဒါဆရာတို့ကြီးကရောက်လာတဲ့ခါမှာဘာလို့ကြီးကသွားလို့ရလာကြည့်တဲ့ခါကျတော့ပုတ်ပြတ်ပြီ။ဟောကောင်နဲ့ဒီနားမှာရှိနေတဲ့ဒေသခံပုဂ္ဂိုလ်တွေကတော့နတ်ယုံဆိုပြီးတော့ပုံသဘောကြည့်တယ်လို့ပြောလို့မရဘူးလား။နောက်ပိုင်းဒီညောင်းဆရာတို့ကြီးရောက်လာ။ဆရာတို့ကရေးတော့တယ်။အဲ့ဒါနောက်ဆုံးရေးတော့တယ်။ဆရာတို့ကနေပြီးမှသွားလာတော့ပုံနဲ့ဒီညောင်းဒီနေ့တော့ကတ်ပြီးလာတယ်။ဒီကနေပရိနိမဆန်းတော်မူမနေရမရဘူး။ဒီညမှာမြတ်စွာဘုရားဖြည့်ော့ဆက်မချောင်းနိုင်တော့အနနာငါရေပိုက်စားလာပြီညမှာခရနာဆိုပြီးနောက်ဆုံးနားခဲ့တယ်မြေနောက်ဆုံးနားပြီးတယ်ရေကြီးတယ်ဒီကပြီးမှတစ်ထောင်နားပြီးမှမြတ်စွာဘုရားကအခုပရိနိဗ္ဗာန်ဆံခဲ့တဲ့အဲ့ဒီလုံကြီးအရှင်တို့ကိုရောက်ပြီပါဒီညမှာရှေ့ကိုဆက်ပြီးတော့မသွားနိုင်တဲ့ဝန်တော်ကအချင်း20ကျော်လောက်လာတာခွာကကုန်နေတယ်ဒါတောင်မှဟိုမှာပါဝါကစုံတာအချွေပတိပြီးကတ်လိုက်တဲ့ဆွမ်းဆွမ်းညောင်နော်အဲ့ဒီကွမ်းဆွမ်းကတ်ဆွမ်းညောင်ပေါ့လေအကဲလိုက်ဆွမ်းမှာဟုံးပေးရလို့ဒီချောင်းနေရမဟုတ်ဘူးဒီညရရောက်တို့တို့ကိုပြင်းပြတ်တယ်ဒါပေမဲ့ဒီညမှာရောက်ခါနေကြမယ်ဆန္ဒကရောက်တော့မှာပါဗျာဆိုတော့တဲ့ရောက်တော့မယ်ဆိုရင်လည်းဒီညမှာကခဏနားရှင်နဲ့တတ်နေတယ်ကြီးကြီးလေးဖြစ်အောင်တောက်ပါဆိုနောက်ဆုံးရေတောက်သွားတယ်နေရာကြီးရတော့ပြီးတော့ပြန်ချင်တယ်အဲဒါအဲ့ဒါအချင်းမှန်နေတယ်အာတုကပြင်ကြီးကဒီညမှာစူးစူးလေးပါလို့ကျောင်းကလုပ်ပြတယ်အဲ့ဒါကိုကြောက်စာအချင်းမှန်နေတယ်ပါတီမှာပါတယ်အာတုကပြင်ကြီးကြောက်စာလေးရှိတယ်ဥစ္စာနဲ့ပါဠိတော်မှာလည်းရှိတယ်တကယ်နောက်ပိုင်းမှာရှင်းအောင်သူ့ပေါ်တဲ့အခါမှာအောက်ကပေါ်လာတယ်ပေါ့ပေါ်လာတဲ့အချိန်မှာဘုရားကြီးနဲ့ပတ်သက်ပြီးတော့ရှေ့ကကောင်းလောက်ပဲပေါ်နေတယ်။တော့ပေါ်ထုတ်တဲ့အခါအားလုံးကဒီပုဒ်တော်ရုံလုံးလို့ပါ။အဲ့ဒါမကူပါသေးတဲ့ပုဂ္ဂိုလ်များဒီပေါက်ကနေပြီးချောင်းပြဲတယ်။သူကဖွင့်ပြမှလည်းမဟုတ်တော့ဘူး။အားတိုင်းကတော့ဦးစံတော်ကြီးကဆရာတို့ရှင်တော်ကဆိုတော့ပို့တောင်းပြီးတော့ဖွင့်ပေါ်တယ်။ဆရာတော့ရေးစောင်းတယ်ဆိုတော့ဒီကအရင်ကကန်လာပေါ့။အဲတမာရမာဝတ်လို့အဲချောင်းလေးတော့မဟုတ်ပါဘူး။ဒီမှာရှိမှာပေါ့။ကန်ဘန်လာမဲတို့ရဲ့ကြာဦးဆိုင်ကြီးတွေရောအားလုံးပေါ့။ဒီရေကန်လေးဖြစ်နေတာလေ။အောက်ရောတွေလည်းရှိမှာပေါ့လေ။ဟောဒီပေါ့ရေပေါင်းကြီးကဒီ ਉਹ ၄မှာဝါဆန်းပုံနဲ့ရေးတာ။ဟောတာရေးတော့အရင်တည်းရလား။အဲဒါကမဟုတ်ဘူးအတော့ကပြင်ကြီးနောက်ဖက်လောက်လို့သူတွေက900စုလောက်မှာမှဒီရဒီကအကောင်လုံးငွေတော့ကတော့ဒီမှာကြောက်စာတွေရှိခဲ့တယ်ဆိုပြီးတော့ဟိုရင်ဆိုင်ရင်မှတ်တမ်းနေပြန်ပါလေအဲ့လိုရှိတယ်။အဲ့ကြောက်မှတ်တွေကပြည်တော်ကိုရှိတယ်။အဲ့ဆုံးတည်တာမဟုတ်ဘူး။ဘယ်တော့ကဘယ်တော့ကဒါပေမဲ့ပြန်ထိုင်ပြန်ပို့ထုတ်တဲ့ခါမှာတည်တယ်မားလို့ပုံနေတဲ့တင်တယ်ရဲမှုတန်းတော့လိုက်လို့ရအခုအင်္ဂါရဇေဒီနေရာမှာလည်းအဲ့ဒီလိုအုပ်ပုံကြီးရမှာဘယ်လိုမှမြေပုံကြီးဘူး။အပေါ်မှာအဲ့ဒီတော့ပိတ်ပင်ကြီးကိုပေါက်နေတာပေါ့အကြီးကြီးအဲ့ဒီတော့ကတရုတ်ရဟန်းတို့တပါးကနေပြီးကြောက်မရှိလို့ဆိုပြီးအဲ့ဒီပိတ်ပင်ပေါ်မှာသူကငိုင်းငိုင်းနဲ့ရှိပြီးတော့ကတန်းလောက်ပြီးတော့အဲ့ဒီကအဲ့ဒီကနောက်ရှင်းအောင်ကပြန်လှုပ်တဲ့အခါမှာအဲ့ဒီရဟန်းတို့ဆိုပေါ့ဘူးငါကဒီညမှာကြောက်မှတ်နေနေတာဘလုံးကမခွေတယ်ပြောင်းမှာမဟုတ်ဘူးဒီအရကြီးကအကောင်လုံးပြန်ပြီးတော့ပို့တော့မှပြည့်စီတော့ကျအဲ့ဒီပိတ်ပင်ကြီးကိုဆက်ရမှာပေါ့အဲ့တရုတ်ရဟန်းတို့ကသူကတိုက်တန်းဆွဲထုတ်ရသေးတာဆွဲထုတ်ပြီးမှအဲ့ဒီအင်္ဂါရဇေဒီကပိတ်ပင်ကြီးရှင်းရှင်းပြီးမှပြန်ပြီးတော့ထူလိုက်တဲ့အခါကျေဟန်တိလို့လားပြမတိဘူးသူကလုံးဝနေနေတိတယ်လေတိတယ်နေရာမင်းတကြောတဲ့နေရာဆိုတာသူကတိတယ်တိတော့သူကအဲ့ဒီနေရာကိုစောင့်ရှောက်နေတာအဲ့ဒီရဟန်းတို့ကအဲ့အချိန်မှာဒီမှာမာဝီရဆိုတဲ့ဆရာကြီးတစ်ပါးရှိတယ်အိန္ဒိယဥစဉ်ပြောခဲ့တဲ့ပေါ့လေအိန္ဒိယသဘုံဘိုလ်ကြီးရဲ့သူကသားပေါ့အဲ့ဒီမာဝီရနောက်ပိုင်းဗုဒ္ဓဘာသာဖြစ်လာဗုဒ္ဓဘာသာသူကတည်းကစောင့်ရှောက်နေတယ်စောင့်ရှောက်နေတဲ့အခါမှာဥစဉ်တို့ဖြစ်ပေါ့ဆရာတို့သန္ဓရမဏိဒီကုသနာကိုစတည်ထောင်တဲ့ဆရာတို့အဲ့ဒီကနေပါရခိုင်ကနေပါအဲ့ဒါစက်တနေတာယူမှာဒီကိုရောက်လာတယ်အဲ့ဒါ68မှာသူကတန်းလို့ရောက်ပြီးတော့အဲ့ဒီမာဝီရနဲ့တွေ့ပြီးတော့နေတယ်နေတဲ့အခါမှာရဟန်းကသူ့ရဲ့ဆွေမျိုးတွေကလကတ်တက်မှာနေတဲ့ဟိုရွှေစားရီဆိုတဲ့ရဟန်းသခင်ကြီးတူကနေပါဒီကိုလာပြီးတော့မာဝီရနဲ့အဲ့ဒီဦးနောင်ဆရာတို့ကိုဇေယတဆောင်ဆောက်ပြီးတော့တူနေတယ်ပေါ့အဲ့ဒီကစခဲ့တယ်အဲ့ဒီမှာရှေးဟောင်းကမစသေးဘူးရှေးဟောင်းကသူတို့အကြောင်းယူဝေးမှအနည်း20 30လောက်မှရှေးဟောင်းကပေါ်လာတယ်သူတို့ဖေးတော့တဲ့အခါကျမရတော့ကြောင်းပြင်းနေတယ်အဲ့ဒီနေ့အချိန်ထိအဲ့ဒါဒီမှာအဲ့လိုဖြစ်အဲ့တော့အဲ့တော့ရှေ့ကတကယ့်ကိုဖွင့်ပြီးတော့နေခဲ့တဲ့ဆရာတော်တွေရဲ့ကျေးဇူးတွေကြောင့်ပေါ့လေမဟုတ်ဆိုရင်ကြောက်တော့ပြီ။ကဲဒီနေရာမှာတော့ပြဆရာကတော့အလုံးဒါပါပဲနော်။ဒီနေရာမြင်းဆရာဘေရာတိုင်းကအသက်70မှာပြန်နေတယ်။ဒါလဲ။မြတ်စွာဘုရားတိုင်းအသက်70မှာပြန်နေတယ်။
5 ဘုံ 5 ဘုံ 4 ဘုံမှာပွင့်တော်မူတဲ့ပတ်တန်ရဲ့5ဘုံ4ဘုံသာလင်ရဲ့နေရာရုပ်ထုံးမှာရှိတယ်။ကပ်သွားမြတ်စွာဘုရားပြီးအနှိမ့်2000တန်းမှာပွင့်ခဲ့တယ်ဆိုပေမဲ့အနှိမ့်2000ရဲ့5ဘုံ4ဘုံဆိုရင်အသက်တန်း6000မှာကပ်သွားဘုရားပြိုင်နေမှာဦးဇင်းတော်ဘုရားကအသက်100တန်းမှာတရားပွင့်လာတဲ့အတွက်ကြောင့်တရားဤ5ဘုံ4ဘုံဆိုရင်အသက်80မှာပြိုင်နေမှာဆိုရတယ်။ဒီဗံဂရာဘုရားဆိုရင်အသက်3000တန်းမှာဘုရားပွင့်လာတဲ့အတွက်ကြောင့်ရှင်းတော့မှာလည်းနေပါဆိုင်လေးတယ်အဲ့ဒါဗုဒ္ဓဝိမိတ်တာလို့ခေါ်တယ်ပေါ့နော်ရှင်အနန္ဒာတော့ရန်သက်ရှိတယ်အော်အဲ့ဒါရဖရားနဲ့ပဆိုင်ဦးဆိုတော့ဝိမိတ်တာနဲ့ပဆိုင်ရှင်အနန္ဒာကတရား40အနုရောဓကတရား50ဘာကုလကျန်တရား60အော်ပေါ်တော့များရှင်ရိယချာရှင်ရိယချာတော့ဘာလဲနောက်ရအပင်းနာမပင်းနာဒီမှာနည်းနည်းတရားအဲ့ဒီကမှာတော့သာတိလံသာတိလံမယာသာမိမယာသာမိဘုရားကက
ตวาโลกันตตวาทิยันติคาทิยันติคาทิปันติทิปันติทิยันติทิยันติหามบันติหามบันติปรังเนนาตหาทิยันินาตหาวิสาติลังวิสาติลังนัยยาสามินัยยาสามิโลกันตตวาโลกันตตวาทิยันติคาทิยันติคาทิปันติทิปันติยันติตัตติยันติหามบันติหามบันติปรังเนนาตหาทิยันินาตหาวิสาติลังวิสาติลังยาสามิยานยาสามิโลกะหังจัตตวาโลกะจัตตวาอนันติธาทิยันติธาเอตังเตเอตังเตอะมหาวะรามิจังวะเตอะมหาวะรามิจังวะเตนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะโอจันตระนังกิสามิธัมมันตระนังกิสามิตังันตระนังกิสามิดุริยามิพุทธังตระนังกิสามิดุริยามิธัมมังตระนังกิสามิดุริยามิตังกันตระนังกิสามิดุริยามิพุทธังตระนังกิสามิดุริยามิธัมมังตระนังกิสามิดุริยามิตังกันตระนังกิสามิตัฏฐิยัมปิพุทธังตระนังกิสามิตัฏฐิยัมปิธัมมังตระนังกิสามิตัฏฐิยัมปิตังกันตระนังกิสามิตัฏฐิยัมปิพุทธังตระนังกิสามิตัฏฐิยัมปิธัมมังตระนังกิสามิตัฏฐิยัมปิตังกันตระนังกิสามิตระนังกัมมนาปริปังนาอะมะมะนิวาสิยะอานาติปาทาเวรามะนิสัยขาปะทาสมาธิยามิอานาติปาทาเวรามะนิสัยขาปะทาสมาธิยามินาดานาเวรามะนิสัยขาปะทาสมาธิยามิอาเรนาดานาเวรามะนิสัยขาปะทาสมาธิยามิสาสาราเวรามณีไตขาปะทาสมาธิยามิอาริตุเมสาสาราเวรามณีไตขาปะทาสมาธิยามิพุทธาวาทาเวรามณีไตขาปะทาสมาธิยามิพุทธาวาทาเวรามณีไตขาปะทาสมาธิยามิสุราเมรยะมัสสะมัมมาจฐานาเวรามณีไตขาปะทาสมาธิยามิสุราเมรยะมิสสะมัมมาฐานาเวรามณีไตขาปะทาสมาธิยามิอิตังเมปุญญังอาตุเวคยังอาหะตุอิตังเมติลังอิตังเมติลังอิตังเมทานังอิตังเมทานังนิพพานัตตะนิพพานัตตะอิสโยอิสโยอาตุอาตุนาตาหะเตสะตินันตานาตาทุกังกัตตวะอัปมาเตนะตินาตัมปะเตทาอาตุเวคยังแล้วก็ทําไปI'm sorry.
ွေးတော်မာလာတာလူတာလူတာလူတော့ခင်မိသားစုတာလူတာလူတာလူရှင်ဘုရားရှင်ဘုရားဒီဘောဒီဘောဒီတော်မာတို့ဒီဒီတော်မာတို့ဒီဘုသောကံဘုသောကံအဘုသောကံကို၎င်းအဘုသောကံကို၎င်းဘုသောကံဘုသောကံအဘုသောကံတို့ဤအဘုသောကံတို့ဤတောကျိုးမတောကျိုးကို၎င်းဘုသောကံဘုသောကံငါတုံးပါငါတုံးပါဆရာသမားဆရာသမားမေဖာတို့ဤမိဖာတို့ဤကောင်းကောင်းကျေးဇူးတော်ကယုံကြည်ကြပါကုန်၏ယုံကြည်ကြပါကုန်၏ယုံကြည်စိတ်အားဖြင့်ပါစွာယုံကြည်စိတ်အားဖြင့်ပါစွာသစ္စာတို့သည်သစ္စာတို့သည်ဘာနကောဘာနကောဥပါဏံတကွာသုံးပါးနှင့်တကွာမာပါသောမာပါတော်ဣဒ္ဓတော်မြတ်တော်ကိုဣဒ္ဓတော်မြတ်တော်ကိုခံယူခံယူသတိကြပါကုန်၏သတိကြပါကုန်၏ရှင်ဘုရားရှင်ဘုရားဘာနကောဘာနကောဥပါဏံတကွာသုံးပါးနှင့်တကွာမာပါသောမာပါတော်မြတ်တော်ကိုမြတ်တော်မြတ်တော်ကိုခံယူခံယူသတ္တတိဝေသတ္တမီရေသစ္စာတို့သည်မိတော်တို့သည်မင်းတို့နေရာဌာနမှမိမိတို့နေရာဌာနမှသံသရာနိုင်ငံတို့သံသရာနိုင်ငံတို့ဘာရောက်ပြည်တယ်ဘာရောက်ပြည်နေသောဖယောမြတ်စွာဘုရားဘောဉ္ဇတော်မူရာဘာဉ္ဇတော်မူရာဘုပ္ပနေဘုပ္ပနေမြတ်စွာဘုရားမြတ်စွာဘုရားဘုရားဖြစ်တော်မူရာဘုရားဖြစ်တော်မူရာဘုရားခရာဘုရားခရာဘုရားသစ္စာဘုရားဓမ္မစစ်ချတရားဓမ္မစစ်ချတရားဟောကြားတော်မူရာဟောကြားတော်မူရာမိတ္တတော်မိတ္တတော်သစ္စာဘုရားသစ္စာဘုရားဘယ်နည်းသာပြုတော်မူရာဘယ်နည်းသာပြုတော်မူရာဘုဒ္ဓိမာယုံဘုဒ္ဓိမာယုံသာရှိတော်သာရှိတော်ဘံဝေဇနိယဘံဝေဇနိယဣဌာနဣဌာနဝိသဟိတအဝိသဟိယမေဌာနမေဌာနမြာမြတ်ဝမြာမြတ်ဝဥညောရံလုံးကဥညောရံလုံးကအာရောက်ဖြစ်ကြပါကုန်၏အာရောက်ဖြစ်ကြပါကုန်၏ရှင်ဘုရားရှင်ဘုရားတို့တို့အယတ်တို့၌တို့တို့အယတ်တို့၌သာသနာပြုလျက်သာသနာပြုလျက်ရှင်နေကြကုန်သောရှင်နေကြကုန်သောဆရာတော်ဆရာတော်သင်္ကာတော်သင်္ကာတော်ရှင်မြတ်တို့အားရှင်မြတ်တို့အားသာဝေသာဝေဝါကံမဝါကံမသတိတို့ကိုသတိတို့ကိုစက္ကစက္ကဘုဒ္ဓံခေကြပါကုန်၏ဘုဒ္ဓံခေကြပါကုန်၏ရှင်မြတ်ဤသို့ဤသို့ဘုဒ္ဓရသောဘုဒ္ဓရသောကိုကောင်းမွန်ကုသိုလ်ကောင်းမှုစုစုတို့ကြောင့်စုစုတို့ကြောင့်ဖြစ်တော်တို့သည်ဖြစ်တော်တို့သည်ဘဝတရားဘဝတရားမမြတ်လာသောမမြတ်လာသောဘံသို့ဘိကံသို့ရောက်ရပါတော်မူ၏ရောက်ရပါတော်မူ၏ရှင်ဘုရားရှင်ဘုရားယခုယခုခွေတော်တို့ခွေတော်တို့တောက်ရတော့ပြုလို့ရတော့ကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုစုစုတို့ကိုစုစုတို့ကိုနေတော်နိုင်ငံ၌မိမိတို့နိုင်ငံ၌ကျန်ရှိနေကြကုန်သောကျန်ရှိနေကြကုန်သောယေရှုတရားယေရှုတရားကြီးမားကြကုန်သောကြီးမားကြကုန်သောမိအဖာမိအဖာဖိုးအဖွာဖိုးအဖွာဆရာသမားဆရာသမားပေါတော်၎င်းပေါတော်၎င်းဆွေမျိုးညာတိဆွေမျိုးညာတိမသင်္ဃာမေတ္တာပေါတော်၎င်းပေါတော်၎င်းဘဝတဘောသို့ဘဝတဘောသို့ကြောက်ပေါ်ကြကုန်သောကြောက်ပေါ်ကြကုန်သောယေရှုရှင်ယေရှုရှင်ပုဂ္ဂိုလ်အပေါတော်၎င်းပုဂ္ဂိုလ်အပေါတော်၎င်းအမြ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 ဒီဝေပါကုန်၏ဒီဝေပါကုန်၏ရှင်ဘုရားရှင်ဘုရားဘဝတဘောလေဘဝတဘောလေကိုဆုံးနဲ့ကိုဆုံးနဲ့အဆုံးနဲ့အဆုံးနဲ့ကျောင်းဆုံးနဲ့ကျောင်းဆုံးနဲ့ရောဆုံးနဲ့ရောဆုံးနဲ့ယောဆုံးနဲ့ယောဆုံးနဲ့နာသံနာနိုင်ငံသံနာသာသနာတော်သံနာသာသနာတော်သံနာဆာရှိတော်ဆာရှိတော်ဧကောင်နမြေဧကောင်နမြေပေါတော်၎င်းပေါတော်၎င်းစေတဘောစေတဘောခြင်းရကြကုန်သောခြင်းရကြကုန်သောဒုက္ခိတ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 ာသတ္တဝါသတ္တဝါပေါတော်၎င်းပေါတော်၎င်းမြတ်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 ဧဝေပါကုန်၏ဧဝေပါကုန်၏ရှင်ဘုရားရှင်ဘုရားမြတ်စွာဘုရားမြတ်စွာတတဝါပေါ့လို့သည်တတဝါပေါ့လို့သည်တော်တော်နဲ့တတော်တော်နဲ့သူတော်ကွာသူတော်ကွာညရကြပြီညရကြပြီဝမ်းမြောက်ဝမ်းသာဝမ်းမြောက်ဝမ်းသာသာဓုအနုမော
နာသာဓုနုဝန္ဒနာဘောဇောနိုင်တိဘောဇောနိုင်တိပြပါစေတာပြပါစေတာရှင်မြတ်ဘုရားရှင်မြတ်ဘုရားအာလုံးကြာကြာသမျှအမျှအမျှအမျှရောမူကြပါကုန်တော်သာဓုသာဓုသာဓုအာလုံးကြာကြာသမျှအမျှအမျှအမျှရောမူကြပါကုန်တော်သာဓုသာဓုသာဓုအာလုံးကြာကြာသမျှအမျှအမျှအမျှရောမူကြပါကုန်တော်သာဓုသာဓုသာ
Yeah.
ဘာမှလုံဆတ်မဖြစ်တော့ဘာမှလုံဆတ်မရတော့ဒီစီးကတော့ကျန်ကျန်လဲပြီးတော့လည်းထွက်လို့မရဘူးဆက်ချက်ပဲထိုင်တာVale.